2019ခုစတလာပိုင်း6ရက်ပုရုံနေ့မိတ္တိမေတတ္တယအုပ်စာမျက်နှာ80ပညာဘူမိနေဒေတာအဝိဇ္ဇာပစ္စယသင်္ခါရမှာပဋ္ဌံပစ္စယတတိနဲ့ကျေစုပြုပုံများတကယ်အဝိဇ္ဇာပစ္စယသင်္ခါရဆိုတာကမူရင်းကပဋိစ္စသမုပ္ပါဒ်အဲ့ပရိစ္ဆန်ဘက်ကိုပဋ္ဌံနဲ့ရှင်းပြတာအဝိဇ္ဇာကပုံညာမိသင်္ခါရအားနှစ်ပစ္စည်းဖြင့်ကျေစုပြုပုံနဲ့မတိမှုအဝိဇ္ဇာမောဟကနေပြီးတော့ပုံညာမိသင်္ခါရကုသိုလ်တွေကိုလုပ်တဲ့နေရာမှာကျေစုပြုနိုင်တဲ့ပစ္စည်းနှစ်မျိုးတဲ့နံပါတ်1အာရမဏပစ္စည်းတဲ့တအဝိဇ္ဇာကိုကုန်ခြင်းပြည့်ခြင်းအပြည့်ဆင်ခြင်သုံးသက်တဲ့ခရဝေယအမတနာဉာဏ်နဲ့ဝိပဿနာရှုတဲ့အခါမှာအဝိဇ္ဇာဟာကာမဝဇရပုံညာမိသင်္ခါရကိုအာရမဏတတ္တိနဲ့ကျေစုပြုပါလေတဲ့အဝိဇ္ဇာကိုကုန်ခြင်းပြည့်ခြင်းအနေနဲ့ဆင်ခြင်သုံးသက်တဲ့ခရဝေယအမတနာဉာဏ်နဲ့ဝိပဿနာရှုတဲ့အခါမှာတဲ့အဝိဇ္ဇာကကာမဝဇရပုံညာမိသင်္ခါရကိုအာရမဏပစ္စည်းဒါဆိုရင်သူကဘယ်အာယုံနဲ့ဆိုရင်ဓမ္မာယုံနဲ့ကျေစုပြုတာရူပံသတ္တကန္တရတ္တယောဖောဋ္ဌပယောမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ဖြစ်တတ်တယ်ပြတ်တတ်တယ်သဘောတရားကိုအာယုံပြုပြီးရှုတယ်။အဲ့လိုရှုတဲ့အခါမှာဟဲ့အဝိဇ္ဇာကကာမသင်္ခါရကိုအာရမဏတတ္တိနဲ့ကျေစုပြုတယ်တဲ့။နှစ်အဘိညာစိတ်နဲ့ကိုယ်တိုင်ပြီးတော့သူများတို့ရဲ့တဏ္ဍာမှာဖြစ်တဲ့မောဟအဝိဇ္ဇာနဲ့အတူဖြစ်တဲ့စိတ်ကိုသိမြင်တဲ့အခါမှာအဝိဇ္ဇာကရူပဝဆရာပုံညာမိသင်္ခါရကိုအာရမဏတတိနဲ့ကျေစုပြုတယ်တဲ့အဲ့မှာဆိုပါဆိုအဘိညာရတဲ့ပုဂ္ဂိုလ်တရားကိုစိတ်ပဲကြည်ကြည်သူများစိတ်ပဲကြည်ကြည်သူများစိတ်ကိုကြည်တဲ့အခါမှာသမောကိုစိတ်ကိုကြည်တဲ့အခါမှာအဝိဇ္ဇာမောဟဖြစ်တယ်ဆိုတာသိတယ်အဲ့ဒီမောဟဖြစ်တယ်ဆိုတာအဝိဇ္ဇာကဘာလဲဆိုတော့သူအာယုံနဲ့ရှိနေတာအဲ့ဒါကဓမ္မယုံအဲ့ဒီဓမ္မယုံကပါကျေစုပြုတယ်ဆိုရင်ရူပဝဆရာပုံညာမိသင်္ခါရကိုကျေစုပြုတယ်။အဲ့ဒီနှစ်ချက်ကိုဦးဇင်းတို့ပြန်ကြည့်မယ်။အဝိဇ္ဇာကိုတဲ့ကုန်တတ်တဲ့သဘောပြတ်တတ်တဲ့သဘောနေနဲ့ရှုတဲ့ပုံကိုတရားကုသိုလ်ဖြစ်လာတာပြောတာ။ဘလို့ရှုတာလဲဆိုဦးဇင်းတို့တခါကြာရင်တရားမှန်ရင်နဲ့ဘာအာယုံမှမဖော်တာမျိုးကြုံတတ်တယ်ဘဝလည်းမဘောဒီလည်းမဘောအဲဆိုရင်သူကအဝိဇ္ဇာလွန်မိုးနေပြီအဝိဇ္ဇာလွန်မိုးမှုခံရတယ်လို့သိရင်အဝိဇ္ဇာကအာယုံပဲဒါပဲလားဆိုတော့မဟုတ်သေးဘူးနောက်ထပ်ကုသိုလ်ဖြစ်တယ်ဥစ္စာခန္ဓာမှာတရားကျင်းတဲ့ပီတိဖြစ်တယ်ပဲဆိုပါစို့အပီတိကိုသဘောကျနေတဲ့စိတ်ရှိတယ်ပီတိသဘောကျရင်သူတဏှာပဲဒါပေမဲ့တဏှာဖြစ်မှန်မသိတာအဲ့မသိမှုအဝိဇ္ဇာကိုဖန်ကြည့်လိုက်တာအဲငါကြိုက်နေပြီပဲအဲ့လိုသိလိုက်တာနဲ့အဝိဇ္ဇာကနေပြီးတော့ပုံညာမိသင်္ခါရကိုကျေစုပြင်ပြုပေးတယ်ထူးဆန်းတာပြောတာအဲ့တော့ဆိုကြည့်လိုက်ပေါ့အာကုသူကကုသူကျေစုပြုတာရှိတာပဲလေအခုအာယုံနေနဲ့အဝိဇ္ဇာကကုသူကိုကျေစုပြင်ပြုပေးတယ်ပြီးတော့နံပါတ်2မှာကျတော့အဘိညာဉ်ကနေတော့ကျေစုပြုတာအဲ့ဒါ862003ခုနှစ်ကမေဖူးတဲ့အာရမဏတတ္တိနဲ့အဝိဇ္ဇာကကျေစုပြုတဲ့ဆိုတာဘယ်လိုပုံစံလဲဆိုရင်အဲ့ဒီမှာကုန်တယ်ပြတ်တယ်ဆိုတဲ့သဘောတရားကိုရှုမှတ်နေတဲ့ပုဂ္ဂိုလ်တရားမှာအဝိဇ္ဇာကိုအာယုံပြုပြီးတော့တရားမှတ်တာဖြစ်တဲ့အတွက်အာရမဏတတ္တိနဲ့ကျေစုပြုတယ်တဲ့အဲ့ဒါ86 2003အဲ့ဒါပြလာဆိုနောက်ထပ်လောင်းမယ်ဥပနိတယတတ္တိနဲ့ကျေစုပြုတယ်ဥပနိတယပစ္စည်းတအဝိဇ္ဇာကိုလွန်မြောက်ပြီးလွန်မြောက်ဖို့ရည်တန်တောင်းတာတဲ့စိတ်နဲ့ဒါနစတဲ့ပုံညာကရိယာဝတ္ထုကိုဖြည့်ချင်းစီးဖို့တဲ့ပုဂ္ဂိုလ်ဒါတရားပြီးတော့ကတိုင်းစားတဲ့တရားတွေကိုပွားများပြီးတော့ရူပဝဆရဇံကိုရောက်အောင်ပွားများအထောက်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေမှာဆိုရင်အဝိဇ္ဇာကကာမရူပပုံညာပိသင်္ခါရကိုပကတုပနိတယတတိနဲ့ကျေစုပြုတယ်ကဲကျေစုဘယ်လောက်များလဲဆိုတာအဝိဇ္ဇာကဇံကိုလည်းရစီတယ်ဉာဏ်ကိုလည်းရသွားစီတယ်တကြည့်မယ်ဆိုရင်ဒါနစတဲ့ပုံညာကရိယာဝတ္ထုကိုလုပ်တဲ့ခါမှာဒါကြောင့်မဟုတ်စင်တော့ပြောလို့ရှိတယ်ကုသိုလ်လုပ်ပြီးဆိုရင်အတိထက်ပြီးလုပ်ပါ
အတိမထဲတာနဲ့ဘာလာလဲဆိုရင်အဝိဇ္ဇာကလာရောအဝိဇ္ဇာလာရင်ကြိုက်တယ်ဗျ။တူကမိုက်တာရင်ကြိုက်တယ်နှစ်မျိုးရှိတာဟိုတဏှာကြိုက်တာကအဝိဇ္ဇာရဲ့ပုံလမ်းမှုရှိသေးတယ်ဆိုတာမမိနဲ့ဗျ။တဏှာတသက်နဲ့ဘတော်မှမစွဲဘူး။ပစ္စည်းတကူစွဲပြီးဆိုရင်ဒီပစ္စည်းကကြာကွယ်ပြီးပစ္စည်းတက်တယ်ဆိုတာမမြင်ဘူးဗျ။လှပါပြီးမမောစရာဖြစ်တာမြင်တာ။လှပပြီးမမောစရာဖြစ်မြင်အောင်ဘယ်ကနေဖုံးလန့်ပြီးလဲဆိုရင်အဝိဇ္ဇာကဖုံးလန့်ပြီးထားတာပစ္စည်းကတော့မှန်တာပေါ့ဘဝဆိုတာကောင်းတာပေါ့တဘာဝကြည့်မယ်ဆိုရင်လေဒါနလုပ်တာဟိုဘဝကောင်းတယ်လို့မြင်တာပဲအဲ့လိုမြင်တာကတဏှာတသက်နဲ့မြင်တာမဟုတ်ဘူးဘာကဖုံးပြီးထားဆိုရင်အဝိဇ္ဇာကဖုံးပြီးထားတယ်အဲ့ဒါကိုဘဝကြော်ပြီးမြင်တာပုံညာကရိယာဝတ္ထုစတဲ့အရာကိုလုပ်တယ်ဆိုရင်ဒါနသီလဘာဝနာလူတန်ပေးခဲ့တဲ့အခါသီလဆောက်တည်တဲ့အခါတော့မဟုတ်တရားကျင့်တဲ့အခါမှာဒါနလုပ်တယ်ဒါနအကျိုးလိုချင်လို့လုပ်တာမဟုတ်ဘူးခုမှရှိနေတဲ့လောဘစိတ္တသိက်တွေရပ်သွားအောင်ပြီးတော့သီလဆောက်တည်တယ်ခုမှရှိနေတဲ့ဒေါသတွေရပ်သွားအောင်တရားကျင့်တယ်ခုမှရှိနေတဲ့မောဟတွေရပ်သွားအောင်အဲ့လိုတွေးနေတာအဝိဇ္ဇာကိုမြင်တယ်လို့ပြောတာအဲ့ဆိုအဲ့ဒီအဝိဇ္ဇာဆိုတဲ့အာယုံကဘာကိုကျေစုလဲဆိုရင်ပညာကိုကျေစုပြုတယ်ဒီမှာကြတော့ဥပနေတရားအဲ့ဒီလိုအဝိဇ္ဇာကိုမြင်တဲ့အတွေ့အဲ့ဒီမှာထူးခြားတဲ့ပုံပုံတရားကမဟုတ်ဆိုပကတုပနေတရားပကတဥပနေတရားအဲ့ဒီပုံပုံကထူးခြားတဲ့ကုသိုလ်ကိုကုသိုလ်ဆိုတာပြောရင်တော့ခဏကြာအကြောင်းပေါ်လာအောင်ပါထူးခြားတဲ့အကြောင်းတရားကိုလုံနေတဲ့ပုံကိုတရားဖြစ်တဲ့တွေ့တဲ့မဲလဲရသွားနိုင်တယ်မဲမြောင်မှုဆိုရင်တော့အဲ့ဒီပုံကမှကုသိုလ်ကဉာဏ်ဦးစီးပြီးလုံတာဖြစ်တဲ့အတွက်ဘဝတွေတူသွားနိုင်တယ်တဲ့ဗျာအဲ့ဒါအဝိဇ္ဇာကိုမှီပြီးတော့လုံတဲ့ကုသိုလ်ပြီးတော့နောက်ထပ်ကတိုင်းစာတဲ့တရားကိုပွားများပြီးရူပဝဇ္ဇာဇံကိုရအောင်ပွားများအထောက်တဲ့ပုံကိုအဲ့မှာလည်းပဲကတိုင်းကိုပွားများရင်းနဲ့ဇံရတဲ့ဆိုတာအဝိဇ္ဇာကိုကြုံမှာဒါပေမဲ့အဝိဇ္ဇာကြောင့်ပဲအဝိဇ္ဇာကကြိုးပေးတာမဟုတ်ဘူးနော်လွဲတော့မလွဲနဲ့အဝိဇ္ဇာကိုမြင်လို့အဝိဇ္ဇာမှန်သိလို့ခဏကြာအဝိဇ္ဇာကကြိုးပေးတယ်ထင်မှာမဟုတ်ဘူးအခုကအကြိုးပေးတာပြောတာမဟုတ်အကြောင်းကိုဥစဉ်မကြည့်နေတာဒါကြောင့်မကောင်းတဲ့အကြောင်းဖြစ်နေပါစေယောနီတော့မနဲ့ဒီကာရရှိရင်ကောင်းတဲ့အကျိုးတွေထွက်လာနိုင်တယ်အခုကကောင်းတဲ့အကျိုးရတာလေအဝိဇ္ဇာကပေါ်ညာပြီးသင်္ခါရကိုကျေစုပြုတယ်ဆိုကျေစုပြုတယ်ဆိုတာအကျိုးဖြစ်စေတာအဲဆိုရင်နှစ်ခုပေါ်အာရမဏနဲ့ကျေစုပြုတာရယ်ဥပနိဒေနဲ့ကျေစုပြုတာရယ်နောက်တစ်ခုနံပါတ်2အဝိဇ္ဇာနဲ့ပြင်းစွာတွေ့ဝေးတဲ့တွေ့တဲ့ကာမဘဝရူပဘဝစိစဉ်ချမ်းသာကိုလိုလားတောင်းတတဲ့အနေနဲ့ဒါနစားတဲ့ပေါ်ညာကရိယာဝတ္ထုအစုစုကိုဖြည့်ကျင့်တဲ့ပုဂ္ဂိုလ်ဒါကြတော့လိုချင်လို့လုပ်တာကကြည့်အပေါ်ကကြတော့တီလို့လုပ်တာအဝိဇ္ဇာကိုတီလို့ကိုလောက်တာအခုကြတော့မဟုတ်ဘူးပြင်းစွာတွေ့ရတာအဝိဇ္ဇာမှန်းကိုမသိတာဒါဆိုအဝိဇ္ဇာပေးဦးမှာပဲအဝိဇ္ဇာမပေးစောမဟုတ်ဘူးသူကျေစုပြုမှာပဲဒါနစတဲ့ပုံညာကရိယာဝတ္ထုအစူးစူးကိုဖြည့်ချင်းစီးပုတဲ့ပုံကိုပြီးတော့ကတိုင်းစတဲ့တရားကိုပွားများပြီးရူပဝဇ္ဇာဇံကိုရအောင်ပွားများအထုတဲ့ပုံကိုကန့်ကြည့်သူကမြုံလင်းကြိတ်နဲ့ရူပဝဇ္ဇာဇံကိုရအောင်ပွားများအထုတယ်ဘာကြောင့်လဲဆိုတော့လူဘဝဒုက္ခများတယ်လေနတ်ဘဝဒုက္ခများတယ်လေဒုက္ခများတာကိုသူမလို့ခြင်းဒုက္ခနဲတာကိုလို့ခြင်းတယ်သူကဒုက္ခကင်းတာကိုလို့ခြင်းတာမဟုတ်ဘူးဒုက္ခနဲတာကိုလို့ခြင်းတဲ့စိတ်နဲ့လုပ်တယ်ဒါပေမဲ့အဝိဇ္ဇာအာကောင်းတဲ့အနေနဲ့သူကလုပ်တာမဟုတ်လို့အဝိဇ္ဇာကကာမရူပကုသိုလ်တွေကိုပကတုပနေတရားတတိနဲ့ဂျေစုပြုတယ်တဲ့ကဲစွမ်းအင်ကကြည့်အောင်အသုံးချတဲ့ပုံမှာကိုကမူတည်တယ်ဗျခရဝေရအပေါ်မှာလည်းကြည့်လိုက်အာရမဏတတိနဲ့ခရအဝေကကုံချင်းပြင်ချင်းအဲ့ဒါဝိပဿနာဉာဏ်နဲ့ရှုတာအောက်မှာကြတော့နံပါတ်2ကိုကြည့်လိုက်နံပါတ်2ကဘာလဲဆိုရင်ဝိပဿနာဉာဏ်မဟုတ်ဘူးပြီးတော့ဥပနိဒေယမှာလည်းနံပါတ်1ကဝိပဿနာဉာဏ်နံပါတ်2ကဝိပဿနာဉာဏ်မဟုတ်ဘူးကာမရူပယူယူစိတ်နဲ့လောက်တာအဲ့ဒါဆိုရင်ဝိပဿနာဉာဏ်နဲ့ရှုတာဆိုအာရမဏလည်းရှိတယ်ဥပနိဒေယလည်းရှိတယ်ဒါပေမဲ့ပုံစံကတော့မတူဘူးပေါ့အပေါ်မှာဆိုရင်အာရမဏဆိုရင်ခရဝေယဖြစ်ပြက်ကိုတမ္မတနာဉာဏ်နဲ့ရှုတာဥပနိဒါဆိုရင်သူကမှီရတစ်ခုခုရှိရမယ်ဒါကြောင့်မဒါနစတဲ့ပုံညာကရိယာဝတ္ထုကိုလုပ်တာသူကမှီရရှိရမှာ哦အဲ့ဒါ86 2003เนาะဒါဆိုအာဟုတူကကြောက်စရာလားဆိုတော့
သူလုံးဝကြောက်စရာမကောင်းဘူးဗျာကြည့်ပါလားအဝိဇ္ဇာကြောက်စရာအကောင်းဆုံးလို့သူပြောထားတယ်အဲ့ကြောက်စရာအကောင်းဆုံးအရာကိုတောင်မှကိုကသိပြီးသူ့ကိုခြေခံပြီးတရားကျင့်တယ်ဆိုရင်ခရအဝေရဖြစ်ပြက်မြင်နေစွမ်းရှိတယ်တယ်ဗျာအဲ့ဒါဖြစ်ပြက်မြင်တာပေါ့ဟုတ်ပြီဥပါဒိယမကြည့်မယ်ဆိုဖြစ်ပြက်မြင်တာတော့မဟုတ်ဘူးဘာပါလဲဆိုရင်အကုသိုလ်တွေပါသွားစီလေအဲ့လိုဒီကိုစွန့်ရင်ရှိတာဗျာဒါကြောင့်ဥစဉ်တော်ကဘာလို့လဲဆိုရင်ယောနိတောမနတိကာရအကုသိုလ်ကကြောက်စရာမဟုတ်ဘူးကြောက်စရာကောင်းတဲ့အကုသိုလ်တွေရှိနေလို့ကြောက်စရာမကောင်းတဲ့နေရာကိုသွားနိုင်တာဟာကျေစွတင်ဖို့ကောင်းတာလူမိုက်တွေရှိနေတာကလူကောင်းတွေကိုပေါင်းဖို့အကြောင်းဖြစ်လာတာပဲကတားလူမိုက်မှန်မသိဘူးဆိုအဲ့လူကိုပေါင်းမိနေမှာပေါ့အဲ့ဒါကိုပြောတာဒါကြောင့်အကုသိုလ်ကြောက်စရာမကောင်းဘူးအကုသိုလ်ကသိစရာကောင်းတာသိဖို့လိုအပ်တယ်ပြီးတော့အဝိဇ္ဇာကအပုံညာပိသင်္ခါရအာပိစယတတိမြတ်ပြည့်ခြေစုပြုပေါ့ကြံကြည့်မယ်အဝိဇ္ဇာကနေပြီးတော့အကုသိုလ်ကိုခြေစုပြုတာဗျာကုသိုလ်မောကုသိုလ်အကုသိုလ်ပြန်ဖြစ်သွားပြီအဝိဇ္ဇာဝင်ပြုပြီးတော့ရာဂစတဲ့တရားတွေဖြစ်တဲ့အခါမှာအဝိဇ္ဇာအပုံညာပိသင်္ခါရကအပေါ်ညာမိတဲ့ခါရအနေနဲ့အာရမဏတတိနေနဲ့ကျေစုပြုတယ်အဲ့မှာဆိုရင်အဝိဇ္ဇာကိုအံပြုတယ်ဆိုတာအဝိဇ္ဇာဘယ်လိုလုပ်အောင်ပြုတာလို့ပြောမှာပေါ့ဘာဖြစ်မှန်းမသိတာဒါကြောင့်ရာဂဖြစ်တယ်သားကိုချစ်တယ်သမီးကိုချစ်တယ်သူသူကိုပဲဗျာသားသမီးမချစ်တဲ့မိဘဆိုတာရှိမှမရှိပဲနဲ့သားသမီးကိုချစ်တာပဲအဲ့ဒါအဝိဇ္ဇာကိုအံပြုတာပဲလေချစ်တာကတဏှာဒါမဲ့တဏှာဘာကြောင့်ဖြစ်တာလဲအဝိဇ္ဇာပဲဒါမဲ့အဝိဇ္ဇာကိုအံပြုပြီးတော့ဖြစ်တယ်လို့ပြောဘယ်သူကယုံမှာတော့အဝိဇ္ဇာဟာအပုံညာမိသင်္ခါရအားလေဒါဆိုရင်အကုသိုလ်တဏှာလည်းဖြစ်မှာပဲအကုသိုလ်ဒေါသလည်းဖြစ်မှာပဲပြီးတော့နံပါတ်2အဝိဇ္ဇာကိုလွန်ကဲစွာအံပြုပြီးတော့တာယာတမမှုဖြစ်တဲ့ခါမှာအဝိဇ္ဇာဟာအပုံညာမိသင်္ခါရအားအာရမဏဓိပတိအာရမဏုပန္နေတယပစ္စယတတိနဲ့ကျေစုပြုတယ်နေဗျအဝိဇ္ဇာကိုလွန်လွန်ကဲကဲဆိုတာဒီပစ္စည်းကိုမရရင်မနေနိုင်ဘူးသူ့ကိုမတွေ့ရင်မနေနိုင်ဘူးဆိုတာဖြစ်သွားတာကိုပြောတာတချို့ဆိုတော့ဒေါသပြည့်တော့ဒီကောင်းကောင်းကပြောလိုက်မှကိုဖြစ်မယ်လို့ပြောတာအဲ့ဒါအဝိဇ္ဇာလွန်ကဲလို့ဖြစ်လာတဲ့အကုသိုလ်အဲ့ဒါရိုးရိုးပုံတော့သူကအာရမဏဒီပတိနဲ့အာရမဏုပနေတယပိစယတတိပြီးတော့နံပါတ်3အဝိဇ္ဇာနဲ့ပြင်းစွာတွေ့ဝေပြီးတော့အကုသိုလ်အပြည့်ကိုမမြင်ပဲသူသက်တန်ချင်းစတဲ့ဒုစရိုက်တွေကိုပြုလုပ်တဲ့အခါမှာအဝိဇ္ဇာကအပုံညာမိသင်္ခါရအာပကတုပနေတယတတိပြေကြီးစုပြုတယ်။အဲ့မှာတတ်တာကဒေါသအခြေခံတာပဲ။ဘာဖြစ်လို့ဒေါသဖြစ်လဲဆိုတော့အဝိဇ္ဇာလွန်မိုးလွန်လို့ကိုအပြည့်ကိုမသိတော့တာ။အခုသတင်းမှာကြည့်လိုက်။အာတငယ်ချင်းချင်းချင်းရေသွားတော့တယ်။ပြီးတော့မူးရည်ပြီးတော့ရန်ကိုင်းနဲ့ရမ်းပြီးသွားတာလေ။သေတာရေအာကြာကင်လေးတစ်ချက်နဲ့အငင်းပွားပြီးရိုက်တဲ့ဟာလေကန်ကြည့်ဖတ်ကြည့်လိုက်အိမ်မှာဒေါသကိုအခြေခံပြီးတော့ဒုစရိုက်မှုကိုပြုတာအဝိဇ္ဇာအာကောင်းလို့အာကောင်းတယ်လို့သူကပကတုပနေတရားသတိပြီးတော့နံပါတ်4ရှေးရှေးသောပရမဇောအဝိဇ္ဇာစတဲ့တရားတွေကနောင်နောင်ဖြစ်တဲ့ဒုတိယဇောအဝိဇ္ဇာစတဲ့အပုံညာမိသင်္ခါရတွေကိုအနန္တရာသမအနန္တရာအနန္တပနိတယအာဒေဝနာနတ္ထိဝိကတပစ္စည်းတွေနဲ့ကျေစုပြုတယ်တဲ့။ဒါကဇောကိုပြောတာအထက်ကိုရောက်သွားပြီအဲ့ဒါကြတော့ဝီတိထက်ကိုရောက်သွားတာခုနကပကတုပကအပြင်းမှာအခုကအထက်ကိုရောက်သွားတာပြီးတော့နံပါတ်5ဘယ်အာကုသိုလ်ကိုပြုလုပ်တာပဲဖြစ်ဖြစ်တဲ့အာကုသိုလ်ပြုတဲ့အခါမှာစေတခဏတစ်ခုချင်းစီမှာပါဝင်တဲ့အဝိဇ္ဇာဟာရှင်ဘောရှင်ဖဲစေစေတေဆိုတဲ့အပေါညာမိသင်္ခါရတွေကိုဟေတုသဟာဇာတာအညမညာနေတယသံမြောတာအာတိအာဝိကတာပစ္စည်းတွေနဲ့ကျေစုပြုတယ်တဲ့အဲ့ဒါဆိုဥစဉ်တို့ကြီးကြီးလိုက်မယ်အာကုသတခုလောက်ပြီဆိုရင်တတိတွေဘလောက်ပါလဲဆိုဥစဉ်တို့ဖန်ကြည့်မယ်အဲ့မှာလက်ကြည့်ကြည့်လိုက်ရမနော်နှစ်မှာအာရမဏုပနေတယနဲ့အာရမဏဒီပတိနှစ်ခုရလာပြီနော်နှလုံးပြီးတော့သုံးမှကြည့်မယ်သုံးကပါလဲပကတုပနေတယတတိပြီးတော့လေးကိုကြည့်မယ်အနန္တရာတမနန္တရာအနန္တရူပနေတယအာဒေဝနာနတ္ထိဝိကတပြီးတော့ငါးကိုကြည့်မယ်ဟေတုသာဇာတာအညမညာနေတယတံပြုတ်တာအာတိအဝိကတပြန်ပြစီတာပါလဲအခုတခုမှာ
ดีดาล่ะเนราหมอบุเอราจาอุซิโนวะตันตระกะเกมุซอตอตอโกคักเคราตัวตัตติอะยังก้องน่ะดิดังนั้นโมอาซานีสุเรสกาโกยาเดปกโกเนี่ยตัตติเนเดปกโกดิမဟုတ်ဘူးဗျတတိအာကောင်းလေလေအာဇာနီဆိုတဲ့နာမည်ကိုရနေလေပဲအခုမြင်းဆိုတဲ့အာဇာနီကိုကြည့်မြင်းဟာလေဘလောက်ထိတတိကောင်းလဲဆိုတာစီမံကိုလည်းမကြောက်ဘူးတဲ့ပြီးတော့မိသေးကိုဖြန့်ပြီးပြေးခိုင်းတဲ့မိကိုလည်းမမြင်ဘူးတဲ့ဗျအဲ့လိုတိကိုတတိကောင်းတာအဲ့ဒါကြသူ့ကိုအာဇာနီယအာဇာနီမြင်းလို့ခေါ်တာပြီးတော့ဆင်းတွေကိုကြည့်လိုက်ဆင်းတွေဆိုရင်လည်းပဲနာမတော့မျက်စိတွေကိုနည်းနည်းလေးဖုံးပြီးတော့စစ်တိုက်ခိုင်းတယ်။လှန်လေးဓာတ်ရိုက်ကန်ပြီးလာတာမမြင်ဘူး။မကြောက်ဘူး။အဲ့တော့ရှစ်တူပြီးသွားတာ။သူ့ရဲ့ခြေထောက်ကိုမြားတွေလှန်တွေမမှန်မချင်းအဲ့ဒီဆင်ကတော့မစုပ်ဘူး။ဘာဖြစ်လို့လဲ။တတိအာကောင်းလို့။ဒီတိုင်းပဲပုရုဇဉ်တွေကကြီးမားတဲ့ဒုက္ခကိုမကြုံမချင်းနောက်ကိုမစုပ်ဘူး။ဘာဖြစ်လို့လဲ။ตัตติกองตาเบตัตติกองนะဆိုပါတယ်ကြည့်လိုက်ဒီဘယ်နှခုဆိုနည်းတာမဟုတ်ဘူးအာကုသတခုမှာပါလာတာပြောတာဒါကြောင့်အဝိဇ္ဇာကအပုညာမိသင်္ခါရကပစ္စယတတိမြားစွာဖြစ်ပုညာမိသင်္ခါရကြတော့ဘယ်နှပစ္စည်းပဲလဲသဘောပေါက်တယ်ထင်တယ်ကန့်ကြည့်ကုသမှာကြတော့နည်းနည်းလေးပဲအာကုသမှာကြတော့အများကြီးဘယ်တော့ကြောက်စရာကောင်းလဲအဲကြောင့်အာကုသကဖြစ်သင့်တဲ့အရာတခုမဟုတ်ဘူးဟုတ်ပြီအကုသိုလ်ဖြစ်တယ်ဆိုတော့ဒါကဖြစ်တာကလူဆိုင်လောက်တာပြောတာအကုသိုလ်စိတ်ဖြစ်တာကိုပြောတာမဟုတ်ဘူးเนาะသူပြောတာရောင်ပြီးတော့ခဏကြာအကုသိုလ်ပြည့်သေးတော့မထူဘူးသေတော့မယ်ဆိုသေတဲ့အကုသိုလ်ကပြတ်မှာမဟုတ်ဘူးဒါကြောင့်သူပြောတာလူဆိုင်လောက်တာကိုသူထုတ်ပြောသွားတာဒါကြောင့်လူဆိုင်ကိုတတ်မှတ်တော့မလုံနဲ့ကုသိုလ်လုံးရင်နေပစ္စည်းပဲအတိုင်းဘယ်တော့မျက်နှာငယ်လဲဆိုတာအကုသိုလ်တော့နဲတာမဟုတ်ဘူးဒါအဝိဇ္ဇာရဲ့စွန့်ရင်ပါပဲဗျာဒါဆိုရင်အဝိဇ္ဇာအကုသိုလ်ပဲလေသီးတာနဲ့မသီးတာကွာသွားတာပဲသီးရင်နှစ်ပစ္စည်းအဲ့နှစ်ပစ္စည်းဆိုမှမဲမပေါ့နဲ့ဗျာခရဝေရဗျာကုံသွားစီတယ်စွန့်ရင်ကနဲတာမဟုတ်ဘူးဒါဦးဇင်းတို့တတိလေးထားပြီးတော့ကုသိုလ်လုပ်မယ်ဆိုရင်စင်ပြေတာပေါ့ပြီးတော့ဒုစရိုက်မလုံးနဲ့လေဒုစရိုက်မလုံးတဲ့လူကတတိမကောင်းဘူးဒုစရိုက်လုံးတဲ့ပုကတတိကောင်းလို့ကိုလုံးတာတတိမရှိရင်လုံးကိုမလုံးဘူးဒါဆိုကာယကံဝစီကံမနောကံအိကံသုံးပါးကိုတတိထားပြီးတော့နေရပေါ့တတိပနဲ့ချက်လဲဆိုတာစဉ်းစားတာကြည့်ပြီးတော့အဝိဇ္ဇာကအာနေဇာပိသင်္ခါရအာဥပါနေတယပစ္စည်းပြီးကြီးစုပြုံးသူကြတော့တခုတော်တော်အာနေသွားတာအာနေဇာပိသင်္ခါရနဲ့အဝိဇ္ဇာကိုလွန်မြောက်ဖို့ရည်တန်တောင်းတာပြီးတော့အရူပဝါစရဇံကိုရအောင်ပွားများအထောက်တဲ့ပုဂ္ဂိုလ်ပြီးတော့အဝိဇ္ဇာနဲ့ပြင်းစွာတွေ့ဝေးတဲ့အတွက်အရူပဘဝကိုလူလာတောင်းတာတဲ့အနေနဲ့အရူပဝဆရာဇံကိုရအောင်ပွားများအထောက်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်နှစ်ယောက်စလုံးကအဝိဇ္ဇာကအာနေဇာပိသင်္ခါရကိုပကရုဝနဲ့နေတဲ့တတိနဲ့ကြီးစုပြုတယ်။ဟုတ်ပြီ။ရလောက်တာချင်းမတူဘူးနော်။နှစ်ယောက်စလုံးကရတာချင်းတူတယ်။လောက်တာချင်းမတူရတာတူတာပါလေ။အရူပဇံရတာချင်းတူတယ်။ဒါကလောက်တာချင်းကမတူဘူး။ဘာဖြစ်လို့ဆိုတော့လောက်တာကတယောက်လောက်တာကပါလေဆိုတော့လွန်မြောက်ဖို့တွေ့နောက်တစ်ယောက်ကမဟုတ်ဘူးလူချင်းတို့အဲ့ဒါကွာတာပဲလောက်တာကွာတာဆိုတော့ဘာကွာလို့လဲစိတာကွာတာဒါပေမဲ့မြင်ရတော့အတူတူပဲမြင်လဲဟာဒီလူနဲ့တရားအားကျင့်နေတာပဲဟိုလူလဲတရားကျင့်နေတာပဲပြီးတော့ဒီလူလဲရူပပရမဇံဒီလူလဲရူပပရမဇံအဲအတူတူပဲမတူဘူးအခြေခံမတူဘူးဒါကြောင့်မို့ဗုဒ္ဓဆိုတဲ့လူသားတယောက်ဖျားမဖြည့်ခင်အာလာရနဲ့ဥဒကစီမှာကွာပြီးကျင့်တာပဲပါဇတိရတယ်ဆိုရင်တမပတ်၈ပါးတမပတ်၉ပါးရတယ်အဲ့ဒီ၃ရောင်ဦးစင်းတို့ compare လုပ်ကြည့်ရမယ်အာလာရရဲ့ဥဒကရဲ့ပြီးတော့သိတ္တထရဲ့အာလာရနဲ့ဥဒကက equal သူတို့နှစ်ယောက်တူတယ်အဲ့မှာဥပနိဒတတိဦးစင်းတို့ကြည့်မယ်သူတို့ကဘာဖြစ်လို့လဲလွတ်အောင်လားလူချင်းလို့လားလူချင်းလို့ဒါပေမဲ့သိတ္တထမင်းသားကနန်းတော်ကနေထွက်လာကလေးကလူချင်းစိတ်မရှိဘူးဒါပေမဲ့သူသွားပြီးတော့ဆရာတင်တယ်အဲ့ဆရာတွေလက်ညွန်ချက်ကိုယူပြီးတော့တရားကျင့်တယ်အဲ့ဆရာတွေရတဲ့တိုင်းရတာပဲတမပတ်၈ပါးတမပတ်၉ပါးရတာပဲဒါပေမဲ့လောက်တာချင်းတူလားဆိုတော့မတူဘူးလောက်တာချင်းတူတူပဲလ
လွတ်တာချင်းမတူဘူးအဲ့ဒါဘာပါလဲဆိုရင်အခြေခံပွားတယ်ဒါကြောင့်ဘာကုသိုလ်လုပ်လို့အခုကြည့်လိုက်မယ်အာအစ်စကောမှာလူတွေအများကြီးပဲမတူဘူးတွားနေတဲ့လူတွေမှာအဲ့ဒီမှာတံမင်ကညံ့ပေါ်နေတဲ့ပုံကောလွတ်သွားမယ်တံမင်ကညံ့မပေါ်ရနဲ့ပျော်နေတဲ့ပုံကောလဲထွက်သွားတာဒါမဲ့အကုသိုလ်ဖြစ်တာချင်းတူတယ်အကုသိုလ်လက်ခံရင်မတူဘူးအဝိဇ္ဇာချင်းတူတယ်ဒါအဝိဇ္ဇာတူပဲလေသူပြောတာအဝိဇ္ဇာကဘာကျေစုပြုလဲဆိုရင်အာနိစာဝိသင်္ခါရအာရူပစိတ်ကိုကျေစုပြုတာဒါမှအဝိဇ္ဇာချင်းတူပေမဲ့ခံကြရင်မတူတဲ့အတွက်လွတ်တာရယ်ပြီးတော့လဲတာရယ်မတူဘူးလေဒါမဲ့ပစ္စည်းကပါလဲပကတုပနေတရပကတိမဟုတ်ဘူးသူကပကတထူချတဲ့အရာကိုပြီးတယ်မှန်တယ်ဘယ်လိုထူချလဲလောကီမှာဆိုရင်လည်းအမြင့်ဆုံးလောကုတ္တရာမှာဆိုရင်လည်းအမြင့်ဆုံးသူဖြစ်စေတယ်အဲ့ဒါကြည့်သူကပကတုပနေတရတတိကဲနေသွားတယ်တတိကဒါမဲ့တတိနေရဆိုတော့မပေါ်နဲ့တော့သူကတတိအာမကောင်းတာကမကောင်းတဲ့နေရာမှာသာသူကတတိအာမကောင်းတာဒါမဲ့ကောင်းတဲ့နေရာမှာဆိုအဲ့တတိကသိအာကောင်းလို့တတိများများမလိုဘူးသူကအခုကြည့်လိုက်အာနေစားပြီးသင်္ခါရဆိုရင်တတိတစ်ခုပဲဒါမဲ့ပုံညာပြီးသင်္ခါရဆိုရင်နှစ်ခုပြည့်စည်ရဒါမဲ့အပုံညာပြီးသင်္ခါရကြတော့အများကြီးလိုတယ်ဒါကြောင့်မဒုစရိုက်လောက်တာတော်တတိနဲ့လို့မရဘူးဒုစရိုက်လောက်တဲ့လူတချီချူကောင်းတယ်တော်တော်မိုက်မဲတာတာကြီးလို့လေတတိများတာလေတော်တော်မွေးမြူရတာလူတိအောင်ဆဲဖို့ဆိုလွယ်လွယ်တယ်ထင်လို့လားလူတိအောင်ရဲဖို့ဆိုရင်ပူဆိုးတတ်ဖို့ဆိုရင်အဝေးကြီးအဲ့ဒါကြပြောတာတတိအာကောင်းတာကိုလုံရဲတာတတိကနည်းနည်းလေးပဲကြည့်အောင်အဲ့ဦးစင်ကအဲ့လောက်ဒီတတိကောင်းဆိုမရှိဘူးဘာတတိမှမပါဘူးလူစိုက်လည်းလုံရဲတာမလုံရဲဘူးသူစိုက်ဆိုရင်လည်းလုံရဲတယ်ဆိုမလုံရဲအဲ့အဲ့ဒါကြောင့်ဟိုမရောက်တင်မရောက်နဲ့ဒီဇောကြီးလိုဖြစ်နေတာပေါ့ဇောကြီးအစ်စ်လာဆိုတော့အစ်စ်လည်းမဟုတ်ဘူးဇောကြီးမဟုတ်လို့ဆိုတော့ဟုတ်တယ်ဘာကြည့်လို့ဆိုတော့စေးသွေးသွားတဲ့ကြောက်ပြင်းမှာကန့်နေတဲ့ဆေးကိုသွားစားမိတဲ့ဇောကြီးတဲ့သူကသွေးထားတဲ့ဆေးကအများကြီးဘူးအများဆိုအရင်ဇောကြီးကအဲ့ဒီသူကဆေးဇောကြီးလည်းရှိတာ哦အရင်ဇောကြီးကသူကသူအာပါရသူကသွေးသွေးတော့အာပါတောက်သွားတဲ့အတွက်သူကပြန်နိုင်သွားတာအဲ့မှာကြောက်ပြင်းမှာကက်ကြံနေတဲ့ဆေးလေးတောထဲရောက်တဲ့လူကဟာဟန်ကြတာပဲဇော်ကြီးတွေးထားတဲ့ဆေးဆိုပြီးတော့အဲ့နဲ့တောက်လိုက်တော့တပေတော့ပဲကြွလာအောက်လည်းဆင်းလို့မရအပေါ်လည်းတဲလို့မရအဲ့လိုမျိုးဖြစ်နေတာကိုကားနဲ့အခုတည်းအဲ့လိုပဲအပယ်လည်းကြာလို့မရနိဗ္ဗာန်လည်းပွားလို့မရအဲ့လိုဖြစ်နေတာဦးစင်းတို့ကဘာကြောင့်ဆိုတော့ဆေးကျွင်းဆေးကြံလေးကိုရက်ပြီးပျော်နေတာဟုတ်ဗျသန္တနာမှာကျန်တာဒါဆင်းရဲဆင်းကြမယ်တော့မရှိတော့ဘူးအင်းရီမဒီယာလာမစင်းသားနဲ့အဝေးကြီးစနေတန်းဆင်းပြီးတော့အသင်ချီပြန်တဲ့ပြီးတော့ညံဆင်းမှအဝေးကြီးသိမမြုံနေနဲ့အဲ့ဒါကိုမနေ့နောက်ထပ်သန္တနာတွေ့အောင်မတွေ့ဘူးဗျအိုးတွေ့တော့မဟုတ်ဘူးသူများတွေ့တော့ဟောင်းမယ်ဒါကြောင့်မို့ဆင်းရဲဆင်းကြမယ်ဖြစ်ပါစေဗျတတ်နေတော့တပြေဘက်ကွာကွာနှစ်ပြေဘက်ကွာရက်တာရက်ပြီးတော့ပဲဗျပြီးတော့အဝေးစားပြစရာသင်္ခါရမှာစောရနာနဲ့ဖြည့်ရှင်းချက်ကွန်ပလိန်တက်တာရဲ့အဲ့ဒီကွန်ပလိန်ကိုဖြည့်ရှင်းတာရဲ့စောရနာလည်းပရမစောရနာပရမဆုံးသူကနေတော့ကွန်ပလိန်တက်တယ်အဝိဇ္ဇာကြောင့်သင်္ခါရတွေဖြစ်ကြတယ်လို့ဆိုတဲ့နေရာမှာအဝိဇ္ဇာကသင်္ခါရတွေကိုအဖို့မပါပဲတယောက်တည်းကဖြစ်စေတာလားတဲ့တကယ်လို့တစ်ခုတည်းကဖြစ်စေတယ်လို့ဆိုရင်အကြောင်းတစ်ခုကြောင့်ဖြစ်တယ်လို့ပြောရမရဘူးလားသူကဆိုရကတည်းတယ်အဝိဇ္ဇာကြောင့်သင်္ခါရလေအဝိဇ္ဇာတစ်ခုတည်းကြောင့်သင်္ခါရဖြစ်တဲ့ဆိုရင်အကြောင်းကတစ်ခုပဲဖြစ်နေမှာပေါ့တဲ့အဲ့ဒါကြောင့်ဒုတိယအစောတဲ့နာအဝိဇ္ဇာသင်္ခါရတွေကိုဖြစ်စေတဲ့အခါမှာအဝိဇ္ဇာပြင်အခြားအကူအညီအကြောင်းတွေရှိသေးတာလားတကယ်လို့အခြားအကူအညီအကြောင်းတွေရှိမဲ့ဆိုရင်အဝိဇ္ဇာပြစ်စရာသင်္ခါရမှာအဝိဇ္ဇာတစ်ပါးတည်းကိုနာမည်တက်ပြီးမဟုတ်တင်ဘူးအဲသူပိုင်နေဗျကိုမတွေးတယ်တွေးတယ်ဘူးသူတွေးပြတာဖြည့်ရှင်းချက်လာပါဗျပရမစောရဏမှာအကြောင်းတစ်ခုကြောင့်သာဖြစ်တယ်လို့ပြောဆိုခြင်းဟာเอกကာရဏဝါဒမဖြစ်တင်ဘူးเอกဆိုတာတကာရဏဆိုအကြောင်းတစ်ခုတည်းဖြစ်တယ်ဆိုတာမဖြစ်တင်ဘူးတဲ့မဟုတ်ပါဘူးတဲ့ဒုတိယစောရဏမှာအဝိဇ္ဇာပြည့်စရာသင်္ခါရလို့အဝိဇ္ဇာတစ်ပါးတည်းကိုနာမည်တက်ပြီးဟောတာလည်းပဲမသိတာမဟုတ်ဘူးသင်တော်ပါတယ်တဲ့အဖြေကိုပြမယ်တဲ့နှစ်ခုစလုံးကမဟုတ်ဘူး
ဖြစ်တဲ့နာရီပဲအကန့်ကြည့်မယ်လောကမှာအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတဲ့နေရာမှာအကြောင်းတမျိုးတည်းကြောင့်အကျိုးတမျိုးတည်းတမျိုးတည်းသာဖြစ်တဲ့လို့လဲမရှိဘူးတဲ့အကြောင်းတမျိုးတည်းကြောင့်အကျိုးပေါင်းများစွာဖြစ်တယ်ဆိုတာလည်းမရှိဘူးတဲ့အကြောင်းပေါင်းများစွာကြောင့်အကျိုးတစ်ခုတည်းဖြစ်တယ်ဆိုတာလည်းမရှိဘူးတဲ့တကယ်တော့တဲ့အကြောင်းပေါင်းများစွာကြောင့်သာအကျိုးပေါင်းများစွာ အကြောင်းများပေါ်မှာအကျိုးအများကြီးရတာဒါကြောင့်အကြောင်းများကြောင့်အကျိုးတစ်ခုတည်းရတာလဲမဟုတ်ဘူးအကြောင်းတစ်ခုတည်းကြောင့်အကျိုးများဖြစ်တဲ့ဆိုတာလဲမဟုတ်ပါဘူးတဲ့အကြောင်းများဟုတ်တယ်အဝိဇ္ဇာရှိမှပါရှိရစင်အာသောမရှိတယ်လေအဲ့ဒါဥစ္စာမှာမြင်မှမြင်တာအကြောင်း၅ပါးပေါင်းပြီးတော့တွန်းထက်လိုက်လို့ဥစ္စာမှာသင်္ခါရကုသိုလ်ကိုတမောအကုသိုလ်ကိုလောက်တာဥပမာအားဖြင့်တဲ့ဥတုမြေ မျိုးစေ့ယေဆိုတဲ့မြားစွာသောအကြောင်းတွေ့ကြောင်းအစဉ်အနအရသဆိုတဲ့အရသရှိတဲ့အညွတ်အညောက်ဆိုတဲ့အကျိုးပေါင်းများစွာပေါ်လာတယ်လို့လည်းမှန်တာပေါ့အညွတ်လေးမြင်နေဆိုရင်အညွတ်သက်သက်ကြည့်တယ်ဆိုတာလှပင်မြင်မှာပေါ့ဝါကြည့်လေအရသာပါမှာပဲအဲ့ဒါအားလုံးကိုပေးတယ်လို့ပဲတဲ့ဒါပေမဲ့တဲ့မြတ်စွာဘုရားရှင်ကအဝိဇ္ဇာပိစယသင်္ခါရလို့သင်္ခါရပိစယဝိညာဏလို့ဒီလိုမျိုး အကြောင်းတစ်ပါးအကျိုးတစ်ပါးကိုသာဟောတော်မူထားတယ်။ဒါကြောင့်လို့ဆိုတော့ဒီလိုမျိုးဟောတော်မူခြင်းဟာအကြောင်းမဲ့တက်တက်မဟုတ်ဘူးတဲ့။ရည်ရွယ်တဲ့အကျိုးရှိတဲ့ခြေနေကြောက်တာဟောတယ်တဲ့။အဲဆိုအကြောင်းတစ်ပါးအကျိုးတစ်ပါးစီပြေဟောတော်မူခြင်းအကြောင်းဘာဖြစ်လို့အဝိဇ္ဇာသင်္ခါရဝိညာဉ်နံယုတ်တာရဏဖတ်တာဝေဒနာတစ်ခုစီတစ်ခုစီဟောရတာလဲဆိုတော့သူကပြန်ပြီးတော့ရှင်းပြတယ်။ တကယ်တော့အကြောင်းတစ်ခုတည်းကြောင့်အကျိုးတစ်ခုတည်းဖြစ်တာမဟုတ်ဘူးအကြောင်းတွေပေါင်းလို့အကျိုးတွေအများကြီးရတယ်ဆိုတော့သူပြတယ်ဒါပေမဲ့ဟောတဲ့နေရာမှာတော့တစ်ခုစီတစ်ခုစီဟောတယ်ဘာကြောင့်လဲအဲ့မှာတိမြတ်စွာဘုရားရှင်ကတဲ့အချိုးဒေသနာမှာပရဏအကြောင်းအကျိုးကိုထင်ရှားပြတော့မူလို့တော့ကြောင့်လည်းကောင်းပရဏတ္တယေကြည်လို့မင်းတို့တော့ခေါင်းဆောင်လို့လေမိလိုက်တယ်လေလူအလုံးမလို့ခြင်းမူလေခေါင်းဆောင
်သူလဲအဲ့ပြဿနာအလုံးရှင်းပြီးအဲ့မျိုးဒါကြောင့်အရေးကြီးလို့နှစ်အချိုးဒေသနာမှာထင်ရှားသောပါကဒအကြောင်းအချိုးကိုပြတော့မလို့တော့ကြပါကဒထင်ရှားတာအဝိဇ္ဇာနဲ့သင်္ခါရထင်ရှားလို့ပြီးတော့အရေးလဲရှိလို့ပြီးတော့သုံးအချိုးဒေသနာမှာအများနဲ့မဆက်ဆံတဲ့အာတာရဏအကြောင်းအချိုးကိုပြတော့မူချင်လို့တချို့နေရာမှာကြတော့သူများနဲ့ပတ်သက်မှုမရှိဘူးဆိုပါစို့အဝိဇ္ဇာသင်္ခါရကိုဟောတဲ့နေရာမှာဥစဉ်တော့အဝိဇ္ဇာခြံရံတဏှာအရင်ခံကုသိုလ်အကုသိုလ်ခံလောက်တာလေဒါဆိုရင်ကုသိုလ်အကုသိုလ်ခံလောက်တဲ့နေရာမှာအဝိဇ္ဇာသက်သက်မဟုတ်ဘူးတဏှာကအရင်ခံဆိုရင်တဏှာမှာထက်ဖို့ပါလားဆိုတာအဲ့မှာသူပြောထားတာကအများနဲ့မဆက်ဆံတဲ့အာဒရဏအကြောင်းအကျိုးကိုပြတော့မှာလေဒါသူများနဲ့မဆက်ဆံတာမဟုတ်ဘူးဒီကကပါလေအဝိဇ္ဇာရှိလို့သာရည်ကြည်တာဒါပဲလေတဏှာဖြစ်တာမှန်တယ်တဏှာဘာကြဖြစ်တာလဲအဝိဇ္ဇာရှိလို့သာပဲလေဒါကြောင့်မို့အများနဲ့မဆက်ဆံတဲ့အကြောင်းအကျိုးကိုပြခြင်းတယ်သူများနဲ့တော့မဆိုင်ဘူးသူလည်းပဲဆိုင်တယ်နံပါတ်၄ဒေသနာတော်ကိုတင့်တဲ့စေနေတဲ့ဒေသနာဝိရဒဉာဏ်တော်အားသိနေတော်အားကြောင့်သိနေတော်သောအဖြစ်လည်းကောင်းဒီလိုမျိုးလေးဟောရင်စင်ပြတာမျိုးပေါ့ဆိုပါစို့ဟေတုပိစေယောဟေတုကအကြောင်းပဲလေဟေတုပိစေမဟုတ်နဲ့ကာရဏပိစေယောဟောလို့မရဘူးလားဆိုတော့ရတာပဲကာရဏနဲ့အကြောင်းပဲဒါပေမဲ့နောက်ထောင်ကြည့်ပါလားဘယ်လိုနေတော့ဟေတုပိစေယောနဲ့ကာရဏပိစေယောနောက်ထောင်တော့ကိုစင်မပြင်းဘူးလေဒါကြောင့်မို့ဒေသနာတော်နဲ့ပတ်သက်ပြီးတင့်တဲ့စေတယ်အခုဟေတုပိစေယဆိုတော့အဆိုးလို့ကောင်းတယ်နောက်ထောင်လည်းကောင်းတယ်ဒီလိုခြေနေကြောက်လည်းပဲဟောတယ်ဒါအဝိဇ္ဇာပိစေယသင်္ခါရနဲ့တဏှာပိစေယသင်္ခါရဘယ်ကပူပေါင်းလဲဒါနဲ့ယုတ်ကြည့်လေအဝိဇ္ဇာပိစေယသင်္ခါရနဲ့တဏှာပိစေယသင်္ခါရဘယ်ကပူပေါင်းဒါဆိုအဝိဇ္ဇာပိစေယဘဝနဲ့တဏှာကြောင့်ဘဝနဲ့ဘယ်ကပူပေါင်းလဲကကြည့်နောက်ထောင်ကြည့်လိုက်စင်မပြေဘူးအဲ့ဒါစင်တော်တော်ပါနေတယ်တ냐မို့ဒီအထက်ကရာဆရာကြီးကသူသူသူညံဆိုနေနေလဲတာမဟုတ်ဘူးဒီဟာရေးသွားတဲ့ဆရာကပြောတာအဲ့ဆရာတော်မှဘုရားရှင်ရဲ့ညံဘယ်လောက်ထိမြင့်မားလဲဆိုတာသူပြောပြတာသူတို့ရဲ့အသိဉာဏ်ဟာတဲ့
ชินโนตีเนี่ยตะมุตรายีโกโทดราเวสิดาเลยชินโนตีล่ะซินซาดาจีกูโมโลดีละอุปมาปิดาน่ะเปียกูเซนเซนซาเซนก็ไม่เซนซาเนี่ยชินโนตีเนี่ยตะมุตรายีโทบาทุมาတော့เนเนลีเวไอ้หลอเวตีดาเด้อกูจีไลตูโฮบงฮอนี่โฮฉาตัวล่ะพะยาตาปะเนี่ยดาเนี่ยมันเดตนาวิลาตาเดตนาซอเดตนาเววิลาตาจ้วนจินน่ะเตียฮอเดนี่มันจ้วนจินน่ะลูกเดสกาเปียวเตจ้วนจินน่ะลูกชีเด้ ဒါမှဒီစကားကိုသူမတော်ဘူးသူများမကြမ်းမင်းတင်ဒီစကားမတော်ဘူးဝိပီတော့နဲ့ဒါမှဒီဒီပဲတက်ရောက်တယ်အဲ့ဒါမျိုးဒါဒေသနာဝိလာတာဒီလိုခြေနေမျိုးရှိရဲဆိုနေပဲဘုရားရှင်ကဒီလိုမျိုးခေါ်ပါတယ်ပြီးတော့ငါဝိနည်းတတ္တဝါတို့ဟာသင်လျော်သောအကြောင်းအားဖြင့်၎င်းဝိနည်းနဲ့နုရူပတော်အကြောင်းတစ်ပါးအကျိုးတစ်ပါးကိုသာထုတ်ခေါ်ကြတယ်ဒါတတ္တဝါတွေနဲ့အသိတော်ဆုံးခြေနေတစ်ခုမို့လို့တဲ့အ
ဒါကြောင့်မဟုတ်တဲ့အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံတို့ဒီလိုမျိုးအကြောင်းတစ်ပါးအကျိုးတစ်ပါးဟောတာပါတဲ့ဖခင်ရံမဟုတ်ဘူးလေဆိုတဲ့ခါတက်စရာတစ်ချက်မှမရှိတော့ဘူးကေဝလပရိပုံနာခေါ်တယ်ဘုရားရံစံပေးပါတောင်းတာကေဝလဆိုတာလုံးဝပရိပုံနာပြည့်စုံတယ်ဘယ်သူဆိုတဲ့ခါတက်တဲ့တက်တို့မရဘူးဒါမဲ့လူမိုက်စကားလုံးတော်လာမပြောနဲ့လေနောက်ပြီးဆိုရှိလို့လားမယုံဘူးအ
ဆိုရင်အကြောင်းတင်အကျိုးတင်နဲ့လာပြီးပြောလက်ပယ်လို့ကိုမရဘူးဒါပေမဲ့အကြောင်းနဲ့ပြောရင်တော့အကြောင်းမဲ့ပြောမဲ့ဆိုတော့ဟုတ်တယ်ဖျားစကားပယ်လို့ရတယ်မယုံဘူးမယုံဆိုတာလည်းပြီးသွားတာမဟုတ်ဘူးဒါပေမဲ့ဘာကြောင့်မယုံတာလဲမင်းကြင်ကြီးပြီးပြီးလာလို့မင်းတော့ခံမယ်ဘာမှလုပ်လို့မရဗုဒ္ဓဘာသာအဲ့ဒီအာသာချက်တခုရှိတယ်ဘယ်ဘာသာဘာပြောပြောအခုဦးစင်ကြည့်ဘူးတဲ့ဆရာတယောက်သူကဆွဲတဲ့နီးဟာဘီးတမှာတော်တော်ကျွမ်းတယ်လို့ဗျာဒါပေမဲ့လူတွေမှာဟင့်တင်းရှိတယ်သူကဖုန်းကြီးလူထွက်ဖို့ဗျာဘာသာပြောင်းသွားတာဖုန်းလူထွက်ဘာသာမပြောင်းတယ်လို့လားဘာကြောင့်ပြောင်းလဲသိရမှာလားဦးစင်တို့ဒိဋ္ဌိဖြည့်ချင်းရဲ့အကြောင်းတရားမှာကြည့်လိုက်ဘာဖြစ်လို့ဘာသာပြောင်းလာလဲဆိုရင်လောဘအခြေခံဟုတ်မှာလားဒါပဲလောဘအခြေခံရှိရင်ပြောင်းမှာပဲအဲ့ဒီပုဂ္ဂိုလ်တင်တာတော်တော်ကောင်းတယ်ဦးစည်ကြည့်ဘူးတယ်မိနမတင်တာမှာပိုင်းမမမေးနဲ့အဲ့မှာပြိဿနဲ့များတယ်ဗျသူကမေးလိုက်တယ်အာစိတ်ရှိစက်ဘူးပေါ့လေတော်မောင်မောင်မောင်ကိုရည်ပြသွားတာလူတွေသဘောကျတာပေါ့ဒါပေမဲ့ကောင်းတဲ့စိတ်ထဲမကောင်းတဲ့စိတ်ကိုသူကပို့ပြောများတယ်ဘာကြောင့်လဲလူတွေမှာဖြစ်များတာကိုသူကချပြသွားတာအခုသူစက်နေပါအဲ့မှာလောဘမှုစိတ်ရှိပါဒေါသမှုစိတ်နေပါမောဟမှုစိတ်နေပါလူတွေကလူချင်းမှုနဲ့လောကမှာရှင်းနေနေတာလေလောကမှာရှင်နေတဲ့လူချင်းမှုရှိတယ်။ဘာဖြစ်မလဲ။လောဘ။လောဘကြောက်တင်ပြောက်မှာလေ။အင်းလာတာ။သူတဲ့။အဲ့ဒါအကုန်ပြောတယ်။လောဘကြောက်တင်ပိဒါသမောအတူတကယ်။ပိုင်းတယ်။ဟုတ်ပြီ။ခင်ဗျားတို့ဗျာ။လူချင်းနဲ့ရလာဗျာ။အာမရဘူးဗျာ။မရခင်ဗျားတို့ဘာဖြစ်မှာ။ဒေါသဖြစ်မှာပေါ့။ဒေါသဖြစ်ပြောက်မှာ။ငရဲကြမှာ။ကြည့်။သူအဖြေကထုတ်ပြတာ။ဟုတ်ပြီခင်ဗျားတို့အလုံးမလုပ်ချင်ဘူး။ဒီတက်ထိုင်နေမယ်ဆိုရင်ဘာဖြစ်မှာ။မောကနဲ့တင်ရောခင်ဗျားတနေ့တနေ့ဗျာစဉ်းစားကြည့်ကုသနာအခုဘယ်ပုံပြများလဲဟိုကစဉ်းစားဖြည့်တယ်ဗျပြိတ္တာဟုတ်တယ်ပြန်စဉ်းစားကြည့်လိုက်ဒါတော့ဒူးဆိုရဲချမပြဘူးသူကစိတ်ကိုပဲချပြသွားတာအဲ့ဒါဟိုတွေကကြောက်သွားတာလေကြောက်တော့ခင်ဗျားတို့တကယ်လို့ဗုဒ္ဓဝါဒကိုကိုွယ်ပြီးဗုဒ္ဓဝါဒမှာဘာမှကာကွယ်မှုမပေးတာဘူးဘာကြောင့်လဲဆိုတော့ဘောဓမာဖေဟာမင်းတို့ကိုငါတို့ကဲမယ်ဆိုတဲ့စကားတခွမှပြောသွားဘူးတဲ့အဲ့ခင်ဗျားတို့ဖြေခင်ဗျားကိုခန့်ရဆိုပြောတော့ခင်ဗျားတို့ဘယ်လိုလုပ်မလဲဒါပေမဲ့ကျိုးတို့ဖျားသခင်တော့အဲ့လိုမဟုတ်ဘူးပိုင်းနေခင်ဗျားတနေ့တနေ့စဉ်းစားကြည့်တယ်ဗျာလောဘဒေါသမောဟမကင်းတဲ့တွေ့အပဲကြားမှာတေချာနေမှတ်လားဟာတေချာတာပေါ့အဲ့တော့ hell ငရဲလို့ခေါ်တာဒါပေမဲ့အဲ့ဒီငရဲမကြောက်အောင်ခင်ဗျားကြက်တော့ဖြစ်ကောက်ပါပေးနိုင်တယ်အဲ့ဒါတော့သူပဲအဲ့လိုမျိုးဒါပေမဲ့ဘောဓဝါဒနဲ့ရှိပြီသားအာကိုသူကြောက်အပဲကြားတာမဟုတ်ဘူးခုနတတိအကောင်းတာဘာကြောက်လဲဒူးစရကြောက်ရမ်းမပြောနဲ့ဒူးစရကြောက်ဖြစ်တာဒါရှင်းရှင်းလေးဒါဆိုရင်လူနဲ့ဒူးစရလို့လားမလို့ဘူးဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာတေခါနေတော့ဒူးစရိုက်စိတ်တော့မဖြစ်စေနဲ့လေအခုသူစိတ်မဖြစ်စေနဲ့ဦးစင်တို့ကကံရင်ပြောထားတာပဲအာစင်နဲ့ကံတော့ပထမနဲ့ကြည့်မယ်ဆိုအာဒေဝနာလေကျွမ်းကျင်အောင်တော့လုပ်ထားနေဗျာဘလောက်ခက်ခဲတဲ့အရာဖြစ်ဖြစ်ကျွမ်းကျင်တဲ့ပုဂ္ဂိုလ်ကြော်လို့ရတာကြီးပဲတမုဒ္ဒရာကြော်လို့များဆိုမဟုတ်ဘူးအခုကြည့်လိုက်ထွင်ပေးတာပါလဲဆိုရင်သင်္ဘောထွင်ပေးတယ်ပြီးတော့နောက်ထပ်လေရင်ထွင်ပေးတယ်သင်္ဘောဆိုကြာတယ်လေလေဆိုရင်
เนี่ยดิปลาแค่ๆได้อย่าไปเลยจริงอ้าก้าวเนี่ยปกกว่าจ่อลูกย่าได้สรแล้วตู่ท่มไม่เปียวอูเปียป้ายเนี่ยดาแม้ตะเกะตาไล่จิอุ๊ยสนโหพี่เนี่ยมั้ยสนไอ้ปกกูเนี่ยตุ้ยไปแล้วเปลี่ยนพี่ชิมยาจินดีดิโบราณว่าละบะลุนี้เนี่ยมาเปลุไม่อยากทําไมอาจารย์เนี่ยอโจเนี่ยเหมียวๆกว่าเราไม่ทานเลยคุณน่ะเหมียวกว่าทานเราหอดตาบ่ ทำไมเราบอกเราทำไม่เอาพี่นี่บอกเราเกินเราเลยไม่เอาอย่าตีตัวมาเลยสุดแล้วตัวเบี้ยวอะไรเนี่ยเจ้าหนี้บอกว่าทำไมตัวเกิดเงินเช่นเราตัวละชีเดอะไรอะกูจีเลยพยายามอ่ะบ้าเจ้าดีลมิโอโหน่าเลยสุดแล้วเจ้างาเจ็บอย่าไปตัวยันโหน่ามาหอบบุหรี่ได้เนี่ยสก้าวยันเบี้ยวเราไม่พยายามเบี้ยวเลยสก้าวอย่าชอมุดเนี่ยเลยประตูเบี้ยวอะไรเบี้ยวละชอมุดเนี่ยละที่ดามิโอไม่ใช่บุกูนี่เนี่ยที่ดามิโอเบี้ยวเราเลย อ่าตาตาเนี่ยสายเดินหน้าเว่ยเว่ยเนี่ยเออเราเทิดเราไม่ได้หนังเนี่ยเราเด็กเนี่ยโอ้พี่ดอกพระนาจังจูบเชี่ยบงยี่จีเดียวจังตัวพระนาจ้าตุบยบยาพระตาเบี้ยวุรินาสุดเลยสกายยังมาเลยพระตาอันเดียวสัววุรินาโก้ปัญชาสมเชตเดียดด้วยพระตาฮะวุรินาเอ็ดดีกับพระนาจังพี่เดียวเดพระจับวุรินาพี่เดียพระตาจับมาพี่เดียจะชาจับพี่เดียมาบุได้สิพระตาละดีกับเว่ย พี่ดอกเลยวุฒินาอาลีอยู่สัพพะตาโกปัญชาสมเชตเดียด้วยเลยวุฒินาพัฒนาดีกับจูพัฒนาจับบาปพิมาเลยดีกับอบียมโยวุฒินาไปพิมเองวุฒินาก็บาจับพิมาเลยพัฒนาจับไปพิมเองอาจารย์ดีกันเนี่ยคู่ทบีเลยเดพัฒนาก็จับวุฒินาก็จูอาจารย์ยี่จีรับกูทบีเลยเดจะชาตุทบีเซมโนเลยแต่จะโมเลยพัฒนาเบสยาวุฒินาสุดเลยสกายยังมาพัฒนาจับพัฒนาจูกูพิจารณาด้วยเลย พัฒนาสุดเลยจังหวะเดียวกูแล้วก็วุฒินาสุดเลยจังหวะเดียวกูเลยก็ฮอร์มูราบาร์เลยพี่ดอกไม่เชื่อดูข้าวุฒินี่เบเกอรี่พัฒนาไปซะอุปสรรคดูข้าวุฒินาเห็นดูข้าวุฒินาอย่างจำเชื่อได้พัฒนาก็สวมมีดูข้าวุฒินาพี่บอกเลยดูดีลูมิโอฮอร์มูทาร์เลยดูข้าวุฒินาฮะดูข้าวุฒินี่พัฒนาจับเชื่อได้บาร์เลยเอชาร์ดอดูข้าวุฒินี่พัฒนาจับเชื่อได้มหัศบาร์เลย ทีลูมิโอจูบเพื่อเดวุรินาโกอาชามาเต็นโดมาซีมาไซดูข้าวุรินาดูข้าวุรินียาพัฒนาสาเดียเนี่ยไม่โชเชยโยเชจิไม่ใช่อ๋อแต่แม่พี่สุจิงโกยะท่าพัฒนาวุรินาวาวัฒนาพัฒนาเรื่องวุรินาโกเป็นช้าสมเพียงจีดูโคราบาร์เลยพัฒนาเนี่ยเต็นโดเรื่องวุรินาไว้เบียวบ้างก่อนหน้าสุ่ยดูข้าวเพิ่มมาบ่พัฒนาจากวุรินาลูกเบียวไล่ดังเนี่ยวุรินาเอาหน้าพี่ด่า มองเอราเต็นโตราวูยูโบปีดอกดูข้าวุรินียาพัฒนาจากดูข้าวุรินาตาผิดดาทุกข้าจากดูข้าผิดดาอาชาดูข้าวุรินาผิดดามโหบูเดดีโลมิโอจะมองผิดเดพัฒนาวูอาชาไม่เต็นโตมาซีไซเดดูข้าวุรินาเนยโยเชจิไม่ใช่อ๋อแต่มาพิจารณาวูกระทำวุรินาพัฒนาวาวัฒนาวุรินาอาเนียวจะพัฒนาวูปัญชาสมเพียงเดลูกโยราบาร์เดเต็นโตเดพัฒนาเนเต็นโตเดวุรินา บิดาปากกระดาษเทนชาเลยจ้าเสียมาตมอุทานาอาบาดาอนาโยกาโรดิตรีจ้าพิจิกงิสุเดสกายมาอนาโยกาพิบอเดนดียามาตะเลียเทนชาเลยจ้าตะเช้ากันอาหารอุดุสัยดุยฮาเลเบอนาโยกาพิจิเอจ้าพิบิเมมาเทนชาบูเดะตามนั้นเบลุยจิเลกันกันอุดันมันมีบูสัยกุดันมันมีบูโยกาพิบิสุยิ สันตาบิสุนปาสันนั้นจะโยกุติกาสันนั้นไอ้มาตะเลโกจีบยาองกูตาจีบเอ็ดไอ้ที่นายโยกาพยาในโตจับพยาในเด็ดด้วยตะเลฮะเทนชาเลยปากกระดาจอมชินีเด็ดแต่จะมุติมาตะมุทานาอาบาราสุเลสกายมาเทนชาเลยปากกระดาจอมกูพยาชินเด็ดด้วยตะเลสุเลยจอมเดียวกูแบบฮอร์ราบาร์เลยตะเลจะโยกาผิดเลยแต่แกตะเลที่นั้นมหาบุอุดูรีอาหาราดูรีกุซาเลยช่างสุเนรดูเดียว ช่างสู้จีเดสาซาจีบาละไอเจ้าเนี่ยอารมณ์สุบังนี่นะเว้ยเขาทำนะไอเจ้าเนี่ยสุบังนี่เป็นแม่มูยังเจ้ามาบาเจ้าเลยสุบะจะช่างสู้ดาบาเจ้าเลยไอเราเล่นแบบนี้ช่างสู้ดาบาเจ้าพี่นะชูซังชูซังไอเอมี่เหรอกันเลยสู้ดาไปเลยไอเจ้าเนี่ยมีอะไรทำแม่ดีกาเทนชาเดไอเจ้าหัวเดือดทุบอยู่ละทำแม่ตบาร์เดรอมาหอบบาบูเดเทนชาหนึ่งเดียวเลย พี่ดอกอาตาเรนนะเจ้าอจูอาตาเรนนะสมเสสนะยังเกี่ยสิเบเกอร์เวกุตลาเดมาตาเบติ
Ayoni to meneti kara mulaga. Yehando longzon to akudo diado di ayoni to meneti kara mi mula jang shi kongi lo. Hot hade sekaya ma. Amihane mesesan de adana jang shi bongo hora mulede. Mesesan de adana jang shi bongo ma. Tua tumihane sesana tumo hobo. Baja sura akudo pita akudo se jau pita lo pia holo meyabu. Baja sura puru se to daban de kara gan. Naga alonga akudo se shini jare. Tame ei akudo se shio na akudo pita hobo. Sesana jangwa. Akudo pita ayo nido menetika na jalo pia ga holide. Elima adarna ajang pibong to biade. Wotu ayo sade ajang duya kudo pijin ne sesande. Mene menega biore uzin biore li. Shirubong pia mina tudu be wotu be bibi ayo bibi kudo pijin pime akudo pijin ne pime. Tuye kanyure boma mudida o. Akudo pijin ne sesande de. Eli ayo akudo pijin ne pime. Akudo go pit seed at a pickum be made. Dajam mood it. Eddie a jong the yammy heart. Along net sesan dead. Tarana a jong we pinny dead. Ayone domine di gara gada. Good agudo pijoneda. Sesan dead. Did that a jong yin it. Mean anemus same babu. Same matatan danebe. Sanna bad it. Goodo pigeon. I begat a pigeon at loma. The sanna. Moho babu it. Dilomio, Kudo, Abegada, Pigeon, Metasine, Adarna, Jango, Piajin, Diniama, or two Ion Sade, a Jangui, Shibi, me, Ion either Menedigara, Sude, a Jangue, Topio, and Havare, Kudo Pigeon, a Jango, the Pigeon, Jone, Shook to be Yoshe Dama Solo, Palma, Massain Boo, do never sign the Adarna, Domiane, Massain Boo, do never sign it. That's why Akudo Piedaga, Pajalusme. Ayo nido menedigara lupa tu biarlah jara. Aku tu pihda, mejar tu biarlah miabu. Tapi aku tu biarlah apa biarlah ni. Mego mino ngah aku tu pihda ada. Rasanya biar, ayah ni terlalu ada. Amat dia sih lah ada. Lain lecak lah ada. Ayah lain macam dia tu aku tu pihda rasuah, tu pihda boleh. Betul mabe pihda rasuah. Seita makan deh lumabe aku tu pihda. Seita makan jeans sudah. Tumia ne mesesan ne, tu ne mesesan. Araja apa dah nak kore? Awisah di tengkara acudia luye, prana jang, pagra jang, apa dah nak acang cibong ne? Tengkara acudia gu pisi de niama, acang ju tumiu de pida mahabude, acado watu acang, ayon acang, awisah ne adu pibe tena ubadan sade, taha zen acang dia miale sini badi de. Dabi made Eddie John Miazo take a waza the coot the dunny. Then Kara a Judia will piss it in Yama, but Dana a jaw. Digabeda. I only buy it, Miss Andy Boo. Buy it, my bum, I only send it over to this any. Now digaga a waza la, diga jaw. Bido, Bagada jaw, Arthurna a jaw, pitted it. People did the question be a minute. Look at me, Yan, Ludi. Nam de Masulu, Shimbiada, Nera Mobu. Tu sih biar aku sih nak lepas aku sih anjau na apa, dekat lui ni, mimpian dia biro, mimpian mesti buli, aku sih nak bawa dia, kalau jauh, tapi Yesus dia mukang ni tu sih sih biar bawa, pemain kan dia Yesus ni, lui amma dua biro, amma na aku lembi masuk tu, amma dia awang tu tu pemain kan bawa, tanya aku tengah gong tu, tapi aku Yesus dia mukang ni, tu pemain kan bawa, si masuk tu, lui Apa yang makna makna di deh, buat makna makna di masa tu. Tuh dulu korang, dulu kata ni lor. Sedora dengan na tengah dah aja. Sedora dengan na dalam masih bibi. Aku ni dalam masih mahmudo. Aisyah lor, biar nama gong itu. Aja sedora dengan na aku. Ada orang konsa, ada bibi lor. Tengah dua deh, jangan dua ibu. Tunggu tiga dua ibu. Tapi Yesus ni mukang ni. Adi sedora dengan na tengah luar di sana ibu, biar biji ni dah aja. Aima awisan di tengkara doye rana acang cibong ne. Ada dah nubati no tena power di. Saat ibu hodam mude pali sekaya de. Awisan ponan luan tare doye. Nete taya buai mahodam gulebe. Nete taya buai bi shumaleshi de boguha tenare tubualare. Tercah macam ni uzin lo. Kanauji kanadi pipi ne papi nasi. Olah apa? Tapi, orang urut cina semua ujian jelah lah ni. Tuah biar aku segelung wah.
ဟုတ်လားပြီးတော့ရင်းကျက်တာကိုကြော်လိုက်ဆိုမှလည်းအရွယ်တင်တာနဲ့ဗျာသူပြောတာကသူတို့တင်တာကသေပြီးပုတ်ပွားလောက်တဲ့မှာယွန်ဆယ်လို့တင်တာတကယ်ကဘယ်ချိန်ကလည်းယွန်ဆယ်ကောင်းလဲဆိုရင်နေတိုင်းယွန်ဆယ်ကောင်းတယ်ဒါပေမဲ့ဘာဖြစ်ဆိုရင်အဝိဇ္ဇာဖုံးလန်းလာထတဲ့တွေ့တယ်နှင်းသက်စရာမကောင်းတဲ့အရာကိုနှင်းသက်စရာဖြစ်မြင်နေတာမြင်နေတော့ဘာဖြစ်လဲတဏှာကတူပွားလာရောတဲ့အဲ့ဒီတဏှာကြောင့်ဥပါဒံဆွဲလန်းသွားတာပစ္စည်းဆိုရင်အဲ့ပစ္စည်းကပြောင်းလို့မရဘူးလူဆိုရင်သူ့စီကိုဖုံးမဆက်လို့မရဘူးစကားမပြောရင်မရဘူးမစင်မပွင့်ရင်မရဘူးပြီးတော့ဥပါဒံကြောင့်လည်းကမ္မဘဝအသင်္ခါရဖြစ်တယ်လို့ဆိုတဲ့တည်းတဏှာဥပါဒံရဲ့အကြောင်းဖြစ်ပြန်ရောတဲ့ဆွဲလန်းလို့ဘာဖြစ်လဲစကားဆိုရင်ပြောမယ်အလုပ်ဆိုရင်လုပ်မယ်အတွေးဆိုရင်တွေးတယ်လေမဆွဲရင်ဘယ်တွေးပါမလဲလူတွေမှာအတွေးကိုနှစ်ခါတွေးတယ်တွေးတယ်သုံးခါတွေးတယ်တွေးရှိတယ်ပြီးတော့တစ်ခါမှမတွေးတယ်တွေးလည်းရှိတယ်ကြောက်စရာကောင်းတဲ့အရာဆိုရင်နောက်တစ်ခါတွေးရမှာကိုကြောက်တယ်ဒါပေမဲ့ကြမ်းနေတဲ့အရာဆိုရင်ဘာဖြစ်လဲခဏခဏတွေးတယ်အဲ့ဒါဘာကြောက်ဆိုရင်စွဲနေလို့အဲ့ဒါဥပါဒံပဲတဏှာတက်တဲ့ကြောင့်မဟုတ်ဘူးဥပါဒံရှိလို့ဘာဖြစ်လဲတွေးတယ်ပြောတယ်ဒါဆိုရင်ဦးဇင်တို့တွေးပါလားဆိုနိဗ္ဗာန်နဲ့ပတ်သက်ပြီးလောကကြောင်းကိုတွေးပါဆိုတော့အလေးချင်းမရှိတဲ့အတွက်အရာကိုတွေးဖို့တော်တော်ကိုခက်ခဲတယ်ဒါကြောင့်ဦးဇင်တို့ကကံကိုလုတ်ပြီးဆိုရင်ပါရှိနေဆိုရင်ဥပါဒံရှိနေပြီလားဥပါဒံရှိမှဆိုရင်ဘာကြောင့်ဥပါဒံဖြစ်လဲတဏှာဆွဲတယ်လို့ဒါပြင်းနဲ့ကမ္မဘဝအသင်္ခါရတို့ရဲ့အကြောင်းလည်းဖြစ်နေပြန်ရောတဲ့ဥပါဒံကကမ္မဘဝရဲ့အကြောင်းလည်းဖြစ်နေတယ်ဥပါဒံကမ္မဘဝအသင်္ခါရတို့ရဲ့အကြောင်းဖြစ်တဲ့တဏှာအကြောင်းကိုရှာမယ်ဆိုရင်တဲ့နှစ်သက်တရားဝယ်မဟုတ်တာဘောနှစ်သက်တရားဝယ်အနေနဲ့ရှုမြင်ရှိတဲ့အဝိဇ္ဇာကိုတွေ့ရမှာတဲ့ဒါကြောင့်မို့အဝိဇ္ဇာကံမဘဝသင်္ခါရကိုဖြစ်စေတဲ့အဓိကဘီအကြောင်းတဲ့ကံမဘဝမင်းအကြောင်းကြည့်မယ်ဆိုရင်ဦးဇင်တို့ကဘာမြင်လဲဆိုရင်ကန့်နေတာကဥပါဒံမြင်တယ်နည်းနည်းဝေးတာကတဏှာမြင်တယ်ဒါမဲ့အဲ့ဒီတဏှာကိုစွဲအောင်အပြစ်မမြင်အောင်ဖုံးထားတယ်သူလည်းဆိုအဝိဇ္ဇာအဲ့ဒါလည်းသူကထိတ်ကိုပြန်ပြောလိုက်တယ်အဝိဇ္ဇာကမိမ့်ပဲအဲ့မှာပါဠိကိုသူထုတ်ပြထားတာလေအာသာဒနုပတိနောတိဟိဝဆနေနအာဒီနဝပရိစ္ဆာရဏကိစ္စအဝိဇ္ဇာတနာယကာရဏံတိဒတိတာဟောတိအာသာဒကိုပြောရင်တဲ့ဘာလာလဲဆိုရင်နောက်ထပ်ကျန်တဲ့အာဒီနဝဦးဇင်တို့ပါဠိစကားကိုလေ့လာတဲ့အခါမှာသူကလူတရားကိုအတွေးတွေအများကြီးပေးတယ်ဗျဒါဒီမော်စထရီယာတန်းကိုရောက်ပြီဆိုရင်သူသင်ပေးတယ်အတ္တတာအာရိနဝနေတနာဖလားဥပါယအာနတ္တိဆိုတာအလုံး6ချက်ရှိတယ်။အဲ့ဒီ6ချက်ကဒီမှာပြောတာအတ္တတာကိုသူပြောတာ။ဗုဒ္ဓရဲ့စာပေကိုလေ့လာပြီးတော့သိလာတဲ့ပုဂ္ဂိုလ်တရားသစ်ပင်ဝဲမြင်းမြင်းလူဝဲတွတ်တွေ။အဲ့ဒီသစ်ပင်တွေအဲ့ဒီလူတွေကနေပြီးတော့လူကိုအသိပေးတယ်ဆိုတော့အစွန်းတော့ယူတတ်ရတယ်။နံပါတ်1အတ္တတာ။အတ္တတာဆိုတာသဘောကြားစရာ။ဒါကြောင့်မပစ္စည်းတစ်ခုကိုမြင်ရင်ရည်တတ်လို့ရတယ်အတ္တတာ။ဒါလေးကဦးဇင်တို့အတိကိုပြီးတဲ့နေ့မှာတော်တော်ကိုတိကျနေပြန်တူလဲတိုးတက်စီတယ်ပေါ့နော်ဦးဇင်တို့ဒါပရမကြီးနဲ့မှမတင်ရဘူးအဲ့ဒါကဒီမော်စရာကိုရောက်မှတင်ရတာနံပါတ်1အတ္တတာသဘောကျစရာပေါ့ဗျာအတ္တတာကိုဘာသာပြန်သဘောကျစရာနှင်းသက်စရာကြီးနှားစရာကြီးနူးစရာဘလို့ပဲပြန်ပြန်တန်းချက်မို့လူတွေကပစ္စည်းတွေကိုလိုချင်ပြီးဆိုရင်အဲ့ဒါကိုကြီးနှားစရာနေနဲ့ပဲမြင်တာဒါပြန်ကြီးနှားစရာအလုံးကအာဒီနဝအာဒီနဝစအပြည့်ရှိတယ်ဖန်ခွက်ဆိုရင်ဘာဖြစ်လဲ၊ကွဲတယ်။အဲ့ဒါဖန်ခွက်ကလှတယ်။လှတာကအတ္တအတ္တဒါပေမဲ့ကွဲတတ်တဲ့အပြစ်ကပ်ပါလာတာကအာဒီနဝ။ရမနော်။အတ္တအာဒီနဝနေတရဏနေတရဏဆိုတာလွတ်ချင်တာ။အဲ့ဆိုဖန်ခွက်ကွဲတတ်တယ်ဆိုရင်မကွဲတာဘာရှိလဲ။ပြီးတော့ကွဲတတ်တဲ့ဟာပဲသုံးမယ်ဆိုရင်မကွဲအောင်ဘလို့ကောက်ခွာရမလဲ။ဒါလွတ်ချင်တာ။ဒါနေတရဏခေါ်တယ်။နေတရဏလွတ်ချင်တာအတ္တတာအရိနဝနေတရဏပြီးတော့ဖလာဟုတ်ပြီငါလွတ်ပြီဆိုရင်ဒီဖန်ခွက်မကွဲအောင်ငါထိမ့်မယ်ဆိုရင်ဘာကြိုးရမှာလဲကြိုင်းသုံးလို့ရတာပေါ့ဟုတ်တယ်မလားဖန်ခွက်ဥစ္စာတော့မဖြစ်မနေခံရတော့မှာလေဖန်ခွက်လှတာဟုတ်ဒါပေမဲ့ဖန်ခွက်လှတဲ့ဆိုတာနဲ့နောက်ထပ်လိုက်လာတာကြိုင်းရင်ကွဲမယ်ဆိုတဲ့အပြစ်အဲ့ဆိုမကွဲအောင်ငါဘယ်လိုလုပ်မလဲအဲ့ဒါကလုံးအောင်လုပ်တာဒါနေတရဏခေါ်တယ်အဲ့မကွဲဘူးဆိုရင်ကောဒီပန်ခွက်ကဘယ်လောက်ထိခံပါလဲဒါအကျိုးပဲမကွဲရင်ပါဒီနေ့ကွဲမယ်ပစ္စည်းကထိန်းထားရင်နေ့ရက်သုံးရင်လည်းခံကုန်ခံမှာပါဒါဖလာဒါဆိုရင်
อุบายะอุบาสอนนิลันอะส่วนงากะดีผันคว่นเนี่ยปัดเตบีจาจาต้องจีนเนี่ยกวยเล่มมากวยอ๋องส่วนเบลูนิลันฤเนี่ยทิ้งได้ยามมะเลยถ้าอุบายะพี่တော့อานัตติอานัตติส่วนไตต้องล่ะเอ้ผันคว่อ่ะกูบอกเลยเมงงาโกตีตีจาจาตื่นตื่นอยู่ดีกันยังไงตีตีจาไม่ตื่นปูอยู่ดีไม่กันส่วนงาจับกวยมาเนาะပြောတယ်ဒီတိုင်းပဲဥစ္စာခန္ဓာတစ်ခုကြည့်လိုက်ခန္ဓာမြင်တဲ့နေရာမှာငယ်လေးလေးချစ်စရာကောင်းနေလေးပဲတိတိတတတိတိကြကြနဲ့အာချစ်စရာကောင်းနေအဲ့ဒါအတ္တဒါဒါမဲ့အဲ့ဒီတိတိတတတိတိကြကြပဲဆက်တော်လေးကြည့်ပါလားတချို့ကလေးတွေဆဲတယ်လေချစ်စရာကောင်းတယ်လားဘာဖြစ်လဲမယဲနဲ့ပေါ့အဲ့မှာအာဒီနဝအာဒီနောက်စပါလေနေတရဏဟာဒီကလေးကဆဲတတ်တယ်ဆိုရင်ဘာဖြစ်လဲဒီကလေးနဲ့နောက်ထပ်မတွေ့ချင်ဘူးနေတရဏမတွေ့ခြင်းပါအကျိုးရလဲအစဲမခံတဲ့ခြင်းအဲ့ဒါဖလာဒါဆိုရင်ဥပါယဒီကလေးနဲ့လုံးဝမတွေ့ငါဘယ်လိုလုပ်မလဲငါချမ်းသာခြင်းတယ်လေဟုတ်တယ်မလားအဲ့ဆိုရင်နီလန်ရှာအဲ့ဆိုရင်ကလေးတွေအားလုံးကကိုယ်အမြဲတမ်းတတိပေးနေတယ်ဒီဆက်တဲ့ကလေးကိုတစ်ခါမြင်ထားပြီးရင်နောက်ထပ်ကလေးတွေ့ရင်ဘာဘယ်လိုမြင်တာလဲအေးဆဲမလားမသိဘူးလို့ထင်တာဒီတိုင်းပဲခန္ဓာသိတတ်ပါတယ်တဲ့ဒါမဲ့ဆိုမဲ့စရာတိတ်ကောင်းနေဗျခန္ဓာဆိုမဲ့စရာကောင်းလို့နှစ်ယောက်နှစ်ယောက်ပေါင်းရတာပေါ့ဆိုမဲ့စရာကောင်းတဲ့ခန္ဓာကိုစွဲတဲ့ပုံပုံတွေမှာခန္ဓာပြောနေတယ်နော်အာဒီနဝမင်းငါ့ကိုစွဲတယ်လို့မင်းခွဲပြီးကြံခဲ့ရမှာ तू ပြောပြီးသားခန္ဓာပြောတယ်အာနတိ तू တိုက်တွန်းနေတာမင်းငါနဲ့အသေးခွဲမလားအသည့်နဲ့ခွဲမလားအသေးနဲ့ခွဲမယ်ဆိုရင်မင်းငိုကြံခဲ့ရမှာအဒီနဲ့ခွဲတယ်ဆိုရင်တော့မင်းငိုရမှာမဟုတ်ဘူးအာဏတိကနှစ်ခုတို့တိုက်တွန်းတယ်အဲ့ဆိုတော့ဘာဖြစ်လဲဆိုရင်အာဒီနောအပြည့်မြင်လာပြီဆိုရင်ဦးဇင်းတို့ကနေတရဏအာဒီခန္ဓာနဲ့ကင်းအောင်ပို့ကျူးစားရတယ်အာကျူးစားစေဘာရလဲဖလားလေအကျိုးရမှာပေါ့ဖလားကျိုးရမှာဆိုဘာလဲဆိုရင်မဲကြောင့်ဖို့ဖြစ်မှာအဲ့ဆိုဖို့ရအောင်လို့လုပ်မှာလဲဝိပဿနာဝိပဿနာကဥပါယဟောရမလားအဲ့ဆိုအာဏတိခန္ဓာတိုက်တွန်းနေတယ်အေးမင်းဒီခန္ဓာနဲ့ပတ်သက်ပြီးတရားဝိပဿနာကိုမကျင့်သေးသေးရင်မင်းမဲလည်းရမှာမို့ဖို့လည်းရမှာမို့မဲကနေတဲ့နာလောက်တော့ပြီးမှာဖို့ကဖလားအကျိုးရစေတာဥပါယကနိလန်အဲ့ဒါကတရားကျင့်တာတရားကျင့်တာရန်ကျင့်လို့မရဥပဒနာကျင့်ရမှာအဲ့ဒါဘယ်နှချက်လဲ6ချက်ဘယ်ဟာပဲမြင်မြင်ပြအဲ့တည်းမြင်တတ်ရတယ်ကိုပစ္စည်းတွေကိုမြင်ပြီးဆိုတာနဲ့အဲ့ပစ္စည်းကကိုယ်သတိပေးပြီးတာမှန်မင်းငါ့ကိုဆိုရင်မင်းဒုက္ခရောက်တော့မယ်အဲ့ဒါတိပိပိဒါဒါကြောင့်ဦးဇင်းတို့တိပင်းစိုက်ပြီဆိုရင်တိပင်းကပြောပြီးသားမင်းစိုက်တာငါသိမှာအဲ့ဆိုမင်းကျက်တော့ဆောင်းရှော့တနေ့ကျငါသိရမှာအဲ့ဒီတော့မင်းပြင်ထားပြီလားတကယ်ချင်းတွေပေါင်းတယ်တနေ့အခုပေါင်းတယ်တနေ့ကျခွဲရမယ်အဲ့ဒီခွဲဖို့အတွက်ရောစဉ်းစားပြင်ထားတာဒါအာဏတိကအမြဲတမ်းပြောတာဒါပေမဲ့ဦးဇင်းတို့မကြောက်ဘူးအဲ့အာဏတိကိုအာဏတိကိုကြောက်အာဏတိဆိုတာတိုက်တွန်းတာပြောတာအာဏတိကတိုက်တွန်းနေတာအာနာပြောမှဆိုရင်အမိတ်ပေးနေတာမင်းငါဆိုရင်တော့မင်းဒုက္ခရမှာနော်ငါမဆွဲနဲ့တစ်ချက်ဆွဲရင်အပြစ်မဆွဲရင်လွတ်တယ်အဲ့ဒါကိုသူကပြောတာအဲ့ဒါပြောခြင်းမသူကအတ္တဒာနုပတိနောတိဟိဝဇနေနာအတ္တဒာဆိုတဲ့စကားတစ်ခုကိုပြောပြမိတဲ့အာဒီနဝပရိစ္ဆရဏအာဒီနဝပရိစ္ဆရဏကိစ္စာအာဒီနဝနဲ့အပြစ်နဲ့ပုံမှန်ထားတဲ့အရာတွေကိုလည်းပဲတတိတာဟောဒီပြတာပါပဲတဲ့ဒီမှာတော့သူကအသာတာတခုတည်းထုတ်ပြလို့ပါဠိကနေလို့သူပြောပြတာဒါပါဠိကိုလေ့လာတဲ့အတွက်ရတဲ့အကျိုးတခုပဲသူပြောတာယူရှင်းရှင်းလေးဒီနေ့ချင်းနည်းနည်းလေးပဲဒါပေမဲ့တွေးလိုက်ရင်အများကြီးထွက်လာပါဠိကတကယ်ကိုလိုက်လို့မမီဘူးတကယ်ကိုအများကြီးပြီးတော့ခခွေအဝိဇ္ဇာသမုဒ္ဒိယောအာသဝသမုဒ္ဒိယောစသည်ဖြင့်ဟောတော်မူတဲ့ပါဠိစကားညာတဲ့အဝိဇ္ဇာဖြစ်ခြင်းကြောင့်အာသဝဖြစ်တဲ့လို့ဆိုထားတာဖြစ်တဲ့အတွက်အဝိဇ္ဇာကြောင့်ကာမတဝဘဝတဝတဏ္ဍဒိဋ္ဌတဝဥပါဒံတရားများဖြစ်ပေါ်လာတယ်တဲ့အဲ့ဒီဥပါဒံကြောင့်ကာမဘဝအသင်္ခါရဆက်လက်ပြီးဖြစ်ပေါ်ကြောင်းဖြစ်ပေါ်တယ်ဆိုတာသိရတာပါတဲ့ဒါကြောင့်အဝိဇ္ဇာဒီကာမဘဝအသင်္ခါရကိုဖြစ်စေတဲ့အဓိကမူရင်းအကြောင်းတစ်ခုပါပဲတဲ့အဲ့မှာသူပြတာလေအဝိဇ္ဇာတဏ္ဍဥပါဒံကာမဘဝကသင်္ခါရနဲ့တူပဲအဝိဇ္ဇာပြစရာသင်္ခါရတော့ဘလို့ပဲပြောပြောဘာတော့ချစ်တာလဲကံကိုချိတ်တယ်သူမိမ့်ပဲခြားထဲမှာပါချစ်တယ်တဏှာဥပါဒ်အဲ့ဒါတဏှာဥပါဒ်ဘာကြောင့်လဲအဝိဇ္ဇာကြောင့်ပဲလေ
မူရင်ကြောင့်ပြီးတော့အဝိဇ္ဇာတိသင်္ခါရတို့ရဲ့ပါကတထင်ရှားတဲ့အကြောင်းဖြစ်ပေါ့အဝိဓဝဘေကဝေအဝိဇ္ဇာကတောပုံညာပိသင်္ခါရံပိအပိသင်္ခရောတိယဟန်တို့ပညာမရှိသောသူသည်အဝိဇ္ဇာရှိသည့်ဖြစ်၍ပုံညာပိသင်္ခါရကိုပြုလုပ်အားထုတ်၏လို့ဟောတော်မူတဲ့တွင်အဝိဇ္ဇာတိသင်္ခါရဖြစ်ပေါ်စေတဲ့ထင်ရှားတဲ့ပါကတတဲ့အသိဉာဏ်မရှိလို့သာတဲ့ဘာလို့လဲဒီမှာဟောတာပုံညာပိသင်္ခါရကုသိုလ်လုပ်တယ်လေဗျလုပ်ပုံကဘုရားဟောတဲ့စကားနော်ဥစ္စာကဒါကြောင့်မို့အသိဉာဏ်မရှိလို့ဘောက်တန်းတာလေကုသိုလ်ကိုတန်တာလူနဲ့ဖြစ်ချင်းနဲ့ပြီးတော့နောက်ထပ်ပါလေပုံညာပိသင်္ခါရမှာရူပမပါဘူးလားမြန်မာဖြစ်ချင်းတာအဲ့ဒါအသိဉာဏ်မရှိလို့တဲ့ဘောက်ဒီကလည်းထင်ရှားတဲ့အကြောင်းပြောတယ်ဗျအဝိဇ္ဇာအဲ့တိတ်လူအပ်တယ်ဗျဥစ္စာဒါနလုံးသီလဒါနသီလကလူနဲ့အဖြစ်စင်မယ်ပြီးတော့ဘာဝနာကမြန်မာဖြစ်စင်မယ်ဆိုသိနေရင်မှတ်တော့ဗျဒါနသီလလုံးတိုင်းလူနဲ့မဖြစ်ချင်ဘူးဘာဝနာတရားကျင့်တိုင်းမြန်မာမဖြစ်ချင်ဘူးအဲ့ဆိုရင်ကိုယ်ကအာကုသူကိုရအောင်ကြိုးစားနေအပေကလွတ်ပြန်ရောလူနဲ့လည်းမဖြစ်ချင်ဘူးမြန်မာလည်းမဖြစ်ချင်ဘူးဘာပဲကျန်တော့ရလဲကုန်နေပြီသုံးတဲ့မကုန်မှလားအဲ့တော့ဘာခေါ်လောကုတ်တရာပဲဖျားဟောတာကြည့်အဝိဒွာမိကဝေအဝိဇ္ဇာကတောပုံညာမိသင်္ခါရံပိဆိုတာပိပြောတာပိဆိုတာကုသိုလ်ကိုလဲဒီပဲညာဒါဆိုရင်အကုသိုလ်လဲလုပ်တယ်အသိဉာဏ်မရှိတဲ့လူကနှစ်ခုလုပ်တယ်တအကုသိုလ်လဲနှစ်ကုသိုလ်လဲအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကကုသိုလ်ပဲလုပ်တယ်အဲ့ဒီကုသိုလ်ကဘာလဲလို့ကြောင်းကုသိုလ်ပဲလုပ်တယ်လို့ဒီပဲရတယ်ဖျားရဲ့စကားအဲ့လိုခွဲယူမှာအဲ့မှာပုံညာမိသင်္ခါရံပိဆိုတာပိစ္ဆေစကလုံးနဲ့လက်တော့အာကုသူကိုငဲ့တယ်ပြီးတော့အာနေစာပြီးခံတလုံးနဲ့နော်အဲ့ဒါအောစရာကောင်းတယ်စာဆိုတဲ့စကလုံးလေးရယ်ပြီးတော့ပိဆိုတဲ့စကလုံးလေးကအဓိပ္ပာယ်အများကြီးဆွတ်ထုတ်တယ်ဖျားရဲ့စကလုံးမှာရမ်းထည့်ပြီးဟောတဲ့စကလုံးဆိုမရှိဘူးဒါမှဒီမှာပြောထားတာပါလေပုံညာပိသင်္ခါရံပိလူရမြန်သွားပြီဒုက္ခကြောက်လို့ပါလို့တာလေကုသူလို့လို့ရှိတော့ဖျားကပုံညာပိသင်္ခါရကိုထည့်ပြောတယ်ဒါမှအဲ့ပြီးနေပါလေအာပေါညာပြီးသင်္ခါရပြီးတော့အာနင်းစာပြီးသင်္ခါရအမ်မြုပ်နေတဲ့ဟောက်ကိုပြီးကဖော်ထုတ်ပြရတယ်ဒါဆိုရင်အသိဉာဏ်မရှိလို့ကံလောက်တာပေါ့ဆိုလိုတာကကံကောင်းခြင်းလို့လောက်တယ်လို့ပြောပြီးဆိုရင်အဖြေကရှင်းရှင်းလေးရဟုတ်မလားအဝိဒွာအသိဉာဏ်မရှိတာပြီးရောဘုရားဘုရားပြောတဲ့စကားမလို့ပေါ့ဦးဇင်းလိုပြောရတာကိုယ်ကမြအိတ်တကားတော့ပြောကြည့်ပါလားတကားအသိဉာဏ်မရှိလို့ဒါနာလောက်တာဆိုသိပြီးစေရအကပြပြောတဲ့စကားမျိုးစဉ်ပြောတယ်အာပါကတထင်ရှားတဲ့အကြောင်းနဲ့ပြီးတော့အဝိဇ္ဇာတိသင်္ခါရတို့ရဲ့အတာရဏအကြောင်းဖြစ်ပုံနဲ့အာဝိရောဘိကဝိဇ္ဇာကတောပုံညာပိသင်္ခါရံဘိအဘိသင်္ခရောတိယဟန်တို့ပညာမရှိသောသူတို့အဝိဇ္ဇာရှိသည့်ဖြစ်ပြီးပုံညာပိသင်္ခါရကိုပြုလို့အာထုတ်ဤလို့ဟောတော်မူထားတဲ့အတွက်တဲ့သင်္ခါရတို့ဖြစ်ပေါ်တာအဝိဇ္ဇာမကင်သေးတဲ့ပုထုဇဉ်နေဘုသူဇင်နဲ့သာဆိုင်နေကြကြည့်မှန်တယ်ပေါ့အရိယာတွေဒါနလုပ်တယ်လူနဲ့ဖြစ်ချင်းလို့တာဟုတ်ဘူးသူ့မှာရှိနေတဲ့လောဘကိုတတ်ချင်းလို့လုပ်တာမတူတော့ဘူးလုံးဝမတူဘူးဘာဖြစ်လို့သူကလူနဲ့ဖြစ်ဖို့ကကွန်ဖန့်လေအပေမမကြတာကွန်ဖန့်ဖြစ်ပြီးသားလေချမ်းသာကိုကွန်ဖန့်ဖြစ်ပြီးသားလို့တရားချမ်းသာခြင်းလို့ကြိုးစားနေတာတော်တော်ယူတာလေဒါကြောင့်မို့အရိယာတွေမဆန်ဘူးတဲ့ဘာနဲ့မဆန်တာလဲဘုသူဇင်ပုံကိုဒုနှစ်ပါအဲ့တော့ပြောတာအဝိဇ္ဇာကင်းပြတ်ပြီးတဲ့ယန္တာပုဂ္ဂိုလ်နဲ့မသက်ဆိုင်ဘူးလို့အဓိပ္ပာယ်ပြန်ပြီးသိရတယ်။ဒါကြောင့်မို့အဝိဇ္ဇာတည်တဲ့သင်္ခါရကိုဖြစ်စေတဲ့နေရာမှာအဝိဇ္ဇာမကင်းသေးတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေနဲ့သာအသက်ဆိုင်ပြီးအဝိဇ္ဇာကင်းပြတ်တဲ့ယန္တာတွေနဲ့မသက်ဆိုင်တဲ့တွေတဲ့။တိတံအတာဒါရဏအကြောင်းပါပဲတဲ့။ပြီးတော့အဝိဇ္ဇာကကုသိုလ်ရဲ့အကြောင်းဖြစ်နိုင်ပုံတဲ့အဲ့ဒါ84ကမေးထားတယ်ဗျဘာဖြစ်လို့အဝိဇ္ဇာကကုသိုလ်ရဲ့အကြောင်းဖြစ်လာရတာလဲတကယ်ကကုသိုလ်ကကုသိုလ်ရဲ့အကြောင်းပဲဖြစ်တင်တာပေါ့ဒါပရိသတ်သမဂ္ဂကိုနားမလည်လို့ပါပရိသတ်သမဂ္ဂနားလည်ရင်အကုသိုလ်ကလည်းကုသိုလ်ရဲ့အကြောင်းဖြစ်တာပဲလေအကြောင်းတရားတွေဟာအကျိုးတရားရဲ့ဌာနသဘာဝကိစ္စအဖြစ်တဝိရုဒ္ဓပစ္စယဆန့်ကျင်တဲ့အကြောင်းနှစ်အဝိရုဒ္ဓပစ္စယမဆန့်ကျင်တဲ့အကြောင်းသောသတိသာပစ္စယအတူသောအကြောင်း၄အာသတိသာပစ္စယမတူသောအကြောင်းဟူ၍ဖြစ်ပုံ၄မျိုးရှိပါတယ်တဲ့အဲဆိုရင်အဝိဇ္ဇာကကုသိုလ်ရဲ့အကြောင်းဖြစ်တာဘယ်နှပါးကြောင့်လဲ
4번째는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 4번째
တဘောပါလားအဲ့မှာချုပ်လိုက်ပြီးတဲ့ရှေ့စရာမချုပ်သေးပဲထင်ရရှိတဲ့စိတ်နဲ့ထင်ရရှိခြင်းဌာနပြည့်မဆန့်ကျင်ဘူးလားဘာအောင်ဆိုင်ဘောကချုပ်သွားပြီဒီဟာရှိနေသေးတယ်ဒါပေမဲ့ तू ဒီနေသွားလားမသွားဘူးဘာခြံခဲ့လဲတတိခြံခဲ့တယ်အဲ့ဒါကြပြဿနာပြက်တာတတိမခြံပါပြဿနာမတည်ဘူးတတိခြံခဲ့တာအဲ့ဒါကရှေ့စင်းနဲ့နောက်စိတ်ဌာနပြည့်ဆန့်ကျင်သွားပြည့်အကြောင်းဖြစ်ပေါ့ပြီးတော့ရှိသင်ယူမှုနဲ့နောက်အသုံးချမှုတဲ့ရှိခါကအတတ်ပညာသင်ယူမှုများသည်နောက်ကအတတ်ပညာကိုအသုံးချမှုနဲ့ထင်ရှားရှိခြင်းဌာနပြည့်ဆန့်ကျင်တယ်မှန်တယ်တကယ်ကထင်ရှားရှိနေတာကလက်ရှိအသုံးချနေတာဒါပေမဲ့သင်ခဲ့တာကပြီးသွားပြီဒါပေမဲ့ရှိကအတတ်ပညာသင်ယူခဲ့တာကနောက်ကအဲ့ဒီအတတ်ပညာကိုအသုံးချမှုအားကျေးဇူးပြုတာပဲတဲ့ဒါမရှိတာဌာနချင်းတူပေမဲ့ကျေးဇူးပြုတာပဲတဲ့တဘာဝအပြစ်ဆန့်ကျင်တော့အကြောင်းဖြစ်ပေါ့ကံနှစ်ကံစားရုပ်အာယုံမှညွန်ကန်ချင်းနမနသဘောရှိတဲ့ကုသိုလ်ကံအကုသိုလ်ကံတွေဟာဖောက်ပြန်ချင်းရုပ်နာသဘောရှိတဲ့ကံစားရုပ်နဲ့တဘာဝအပြစ်ဆန့်ကျင်ပဲမှန်တယ်ယုံနဲ့နာလုံးဝဆန့်ကျင်ပဲအဲ့တော့သူခေါ်တာဝိပယုတ်တလို့ခေါ်တာဝိပယုတ်တော့ကတ်တာပြောတော့မဟုတ်ခွာတာပြောတာရူဘီနော့ဒံမှာအာရူဘီနဒံမှာအာရူဘီနော့ဒံမှာရူဘီနဒံမှာအဲ့မှာကုသိုလ်ကံအကုသိုလ်ကံတွေဟာတဲ့ဖောက်ပြန်တဲ့ယုတ်နဲ့လုံးဝဆန့်ကျင်ပဲဒါပေမဲ့တဲ့ကံကကံစားယုတ်ကကျေစုဖြူတာပဲတကယ်ပါဆန်လို့လေတကယ်ကပေးတာပဲလေဒါကြောင့်ကံစားယုတ်ကံကြောင့်ဖြစ်တဲ့ယုတ်ကုသိုလ်ကံကြောင့်ဖြစ်တဲ့ယုတ်အကုသိုလ်ကံကြောင့်ဖြစ်တဲ့ယုတ်တခြားမကြည့်နဲ့ကိုယ့်ယုတ်ကိုပြန်ကြည့်ကုသိုလ်ကံကြောင့်ဖြစ်တာဆိုရင်ကုသိုလ်ကံမှာဒါနာကုသိုလ်ကံရယ်သီလကုသိုလ်ကံအဲ့နှစ်ခုပဲကြည့်ဒီဘဝထဲမှာဒါနာကုသိုလ်ကံအာကောင်းရင်ဘာဖြစ်နေမလဲချမ်းသာနေမှာပေါ့သီလကုသိုလ်ကံအာကောင်းရင်ဘာဖြစ်နေမလဲယုတ်လှနေမှာပေါ့ကျမ်းမာနေမှာပေါ့ပါဆန်လို့လေဟိုကကံကပါလေစိတ်ဒါကပါလေယုတ်ဘာမှမဆိုင်ဘူးဆန့်ကျင်တာတဘာဝကိုဆန့်ကျင်တာဒါမဲ့ဆန့်ကျင်တဲ့တဘာဝကပူပေါင်းနိုင်စွမ်းရှိတယ်။ကံကြောင့်ဖြစ်တဲ့ရုပ်ကိုကျေစုပြုတာပါပဲတဲ့။အဲ့မှာနှုတ်ရည်နဲ့နှုတ်တံ။ချိုးတဲ့အရသာရှိတဲ့နှုတ်ရည်ဟာခြင်တဲ့အရသာရှိတဲ့နှုတ်ခြင်းနဲ့အရသာတဘာဝပြည့်လုံးဝဆန့်ကျင်တယ်။ဒါပေမဲ့နှုတ်ရည်ဟာနှုတ်တံကိုကျေစုပြုဟုတ်တယ်လေ။ဒိတ်ချင်းကဘယ်လာလဲ။နှုတ်ကလာတာပဲ။ဒါမဲ့ဒိတ်ချင်းနဲ့နှုတ်နဲ့တူလား။မတူဘူးမတူပေမဲ့သူကြောင့်ဖြစ်တယ်ဒါအဲ့ဒါဘာလို့ဆိုတော့နားလည်ထားဖို့သူပြောတာသဘာဝအပြည့်ဆန့်ကျင်တဲ့အကြောင်းတွေကလည်းကျေစုပြုတယ်ပြီးတော့ကိစ္စအပြည့်ဆန့်ကျင်တဲ့အကြောင်းအလင်းနဲ့စကုဝဉ္ဇဉ်တည်ခြင်းကိစ္စမရှိတဲ့အလင်းအောင်ဟာတည်ခြင်းကိစ္စရှိတဲ့စကုဝဉ္ဇဉ်နဲ့လုံငန်းကိစ္စအပြည့်ဆန့်ကျင်မယ်ဘာဆိုင်ဘူးကိုယ်မှာရှိတဲ့မျက်စိနဲ့အပြင်မှာရှိတဲ့အလင်းအောင်ဟာလုံးဝမဆိုင်ဘူးအလင်းအောင်ဘာကိစ္စလဲဆိုရင်လင်းတဲ့ကိစ္စလောက်တာလေမျက်စိကဘာကိစ္စလောက်တာမြင်တဲ့ကိစ္စပဲလို့တာလင်းတာမလင်းတာသူ့လို့မဟုတ်ဘူးဒါပေမဲ့အလင်းရောင်ကမျက်စိကိုကြည့်စုပြီးတော့ဘာဖြစ်သွားလဲရှိနေတာကိုမြင်ခွင့်ပေးလိုက်တာကံကြည့်ကိစ္စနဲ့ဆန့်ကျင်ပေမဲ့ကျေစုပြုတာပါပဲတဲ့ပြီးတော့တင်းတဲ့နဲ့အရက်မူရခြင်းကိစ္စမရှိတဲ့တင်းတဲ့ဟာမူရခြင်းကိစ္စရှိတဲ့အရက်နဲ့ဆန့်ကျင်ပဲဘာမှမဆန့်ဘူးဒါပေမဲ့တဲ့တင်းတဲ့ဟာအရက်ကကျေစုပြုတယ်တင်းတဲ့ကြာရင်ဘာဖြစ်သွားလဲဥစ္စာလို့တင်းတဲ့လို့ပြောရင်သဘောမပေါ်ခဏမေးထားလိုက်ထည်ထည်ရပူရှင်းတယ်ထည်ဆိုတဘာဝဘာလို့နေတာလဲအဲတဘာဝသူကိစ္စပါလေချိုးတဲ့ကိစ္စသူရှိနေတာလေဒါမဲ့ဘာဖြစ်လာလဲတကယ်ကမူးတက်တဲ့အဲ့လားသူတို့ခေါ်တာထည်ရခေါ်တာပဲတကယ်ကအရက်ပဲဦးဇေခေါ်ရင်အရက်အဲ့ဒီမူးတက်တဲ့အရက်နဲ့ချိုးတဲ့ထည်ကဘာဆန်လို့လဲသူတို့ကကုစလုံးကဘာမှမဆန်ဒါပေမဲ့အဲ့ဒီချိုးတဲ့ထည်ရပဲဘာဖြစ်လဲမူးတက်တဲ့ထည်ဖြစ်သွားတာပဲတဲ့
ပြီးတော့မဆန့်ကျင်သောအကြောင်းဖြစ်ပါဘူးခုနကဆန့်ကျင်တာဟုတ်ပါမဆန့်ကျင်တာဌာနဖြင့်မဆန့်ကျင်သောအကြောင်းဖြစ်ပါနဲ့မျက်စိအစင်းနဲ့စကုဝိညာဉ်မျက်စိရဲ့အစင်းရဲ့ဆိုတဲ့အကြောင်းတွေဟာစကုဝိညာဉ်ဆိုတဲ့အကျိုးနဲ့ထင်ရှားတည်ရှိနေခြင်းအပြင်မဆန့်ကျင်ပါမှန်တယ်မျက်စိရှိအစင်းရှိမဟုတ်စလို့ဟာစကုဝိညာဉ်ဖြစ်တာအဲ့ဒါလုံးဝမဆန့်ကျင်ဘူးအကြောင်းအကျိုးနှစ်
ရှေးဇောဒီအာယုံတို့ပြေးသွားခြင်းဇောဝပနသဘောဇောနာကိစ္စရှိပါတယ်။နောက်ဆုံးကလည်းပဲအဲ့ဒီလိုဇောဝပနသဘောဇောနာကိစ္စရှိတယ်ဒီလိုမျိုးရှေးဇောနဲ့နောက်ဆုံးတဘာဝကိစ္စအပြည့်မဆန့်ကျင်ဘူးတဲ့တကယ်အတလုံးစီရှေးဇောရှေးဇောလေးနောက်ဆုံးကနောက်ဆုံးလေဒါပေမဲ့ပါလေအာယုံတို့ပြေးသွားခြင်းဆိုတာကံမြောက်စေခြင်းကတော့အတူတူပဲဗျ။ တူသောအကြောင်းဖြစ်ပုံနဲ့ဥဒုနဲ့ဥဒုစာရုပ်ဟာဥဒုသီဥဒုစာရုပ်ရဲ့တူသောအကြောင်းဖြစ်၏တဲ့အဲ့ဒီလိုပဲအာဟာရနဲ့အာဟာရစာရုပ်မှာအာဟာရဟာအာဟာရစာရုပ်ရဲ့တူတဲ့အကြောင်းပါပဲတဲ့သလေးမျိုးစင်နဲ့သလေးစပါးမှာသလေးမျိုးစရာသလေးစပါးရဲ့တူသောအကြောင်းဖြစ်ပါတယ်တဲ့တူသောအကြောင်းဖြစ်ခြင်းမှာယုတ်တရားကြီးတဲ့ဖြစ်တဲ့တွဲတဲ့ပြီးတော့မတူသောအကြောင်းဖြစ်ပေါ့ နာနေယောင်ကနာနေယောင်မှာနာဟာယုတ်ရမတူတဲ့အကြောင်းယုတ်ကနာရမတူတဲ့အကြောင်းအဲ့ဒီလိုပဲနွားမွေတို့မွေရနေစာမြက်ပေါင်းခြင်းရမတူတဲ့အကြောင်းဖြစ်တယ်နိုတဲ့နှံ့မုံတွေဟာမျက်နှာသာပေါင်းခြင်းရမတူသောအကြောင်းဖြစ်တယ်နွားမွေတို့မွေတို့စူးရရနဲ့စူးရရမှာနေစာမြက်များပေါင်းလို့ရှိတယ်လို့ဆိုတာတဲ့ ကမတူတဲ့အကြောင်းတွေကမတူပေမဲ့ပေါင်းပြီးတော့ဖြစ်တယ်အာကုသို့အဝိဇ္ဇာကကုသို့သင်္ခါရကိုဖြစ်စေရမှာသောဒနာနဲ့ဖြေရှင်းခြင်းအာကုသို့ကဘာဖြစ်လို့ကုသို့ကိုဖြစ်စေရတာတော့အဲ့ဒါကိုမျိုးမေးတာသူတို့မကျေနပ်ဘူးလေနှံ့တာပေါ့အဝိဇ္ဇာဘာဖြစ်လို့ကုသို့ဖြစ်စေတာတော့အာကုသို့အာကုသို့ဖြစ်စေရမှာပေါ့မဆိုင်တဲ့ဟာကြီးကိုအဲ့ဒါကသူကသောဒကတက်တာဒါကျေးဇူးတင်တဲ့သူတင်တက်ခဲ့
ဖြစ် ပေမဲ့ ဘာ ဖြစ် လို့ ပုံညာ ဘိ သင်္ခါရ အာ နေစာ ဘိ သင်္ခါရ တွေ အကြောင်း ဖြစ် နေရတာ လေ လူတွေ မကြ အပြစ် ရှိ တဲ့ အကုသို့ ဖြစ် ရဲ့ တဲ့ ဘာ ဖြစ် လို့ ကုသို့ ရဲ့ အကြောင်း တွေ ဖြစ် နေတာ တော့ တဲ့ ပြီး တော့ ခကွေ လောက မှာ ခါ တဲ့ အရာသာ ရှိ တဲ့ ဓမ္မ မျိုး စီရာ ချိုး တဲ့ အရာသာ ရှိ တဲ့ ကြံမင်း ကို မပေါက် ဇေ နန်း တလို့ ပဲ ခါတာ နဲ့ ချိုးတာ တခြား စီ အဲ့ဒီလိုပဲတဲ့အာကုသတရားဖြစ်တဲ့အဝိဇ္ဇာကကုသတရားဖြစ်တဲ့ပုံညာမိသင်္ခါရအာအာနေဇာမိသင်္ခါရကိုဖြစ်စေတဲ့ဆိုတာလုံးဝမသိတော့ဘူးတမာမျိုးစီကဘယ်လိုလုပ်ပြီးတော့ကြံမင်းကိုပေါက်စေမှာတော့ကြံမင်းမျိုးစီကတမာကိုလည်းပေါက်စေမှာမဟုတ်ဘူးဒါပေမဲ့သူကတမာကိုတိကပြောတာပြန်ရှင်းပြပြဖြေရှင်းကြတဲ့အဝိဇ္ဇာသည်တဲ့ပုံညာမိသင်္ခါရစတဲ့သဘောတရားတွေရဲ့အကြောင်းဖြစ်တယ်လို့
ตัวเนี่ยจิเมซวยเอกันดาอนิทาบะละบะโลนี้เนี่ยมากောင်းเนี่ยโจมาเปบูกောင်းเนี่ยโจมาเปได้เมียบาผิดเลยอภิชินี่แหละดาอุซนอากุโตบาลาเปลี่ยนจิอภิชินี่แหละมะก้องเนี่ยโจมาเปได้อวิสังก็มะก้องเนี่ยโจมาเปได้เมียบาผิดเลย อภิชินี่แหละดาอุซนอากุโตบาลาเปลี่ยนจิอภิชินี่แหละมะก้องเนี่ยโจโกเปได้อวิสังก็มะก้องเนี่ยโจมาบาโจไปมาเลยมะก้องเนี่ยโจไปมาบ่พี่รอบาพี่รอเลยอภิชินี่แหละชื่อเลยดาบิเมเด้ไอ้ที่อวิสังก็ปัญญาบิตินคาระอาเมษาบิตินคาระจุยโกเด้ทินชาตีชิจินฐานะภิสัจจินตออาจารย์มะสัจจินตออาจารย์นี่เนี่ยแพ้เนะดิโลผิดเลยสัจจินตาแล้วဟုတ်တယ်မဆက်ကျင်တာလည်းဟုတ်တယ်ခုနကပြောခဲ့တဲ့သဘောတရားမှာ တဘာဝကိစ္စအဖြစ်လည်းပဲဆန့်ကျင်တဲ့အကြောင်းမဆန့်ကျင်တဲ့အကြောင်းအဲဆန့်ကျင်တာလည်းဟုတ်တယ်မဆန့်ကျင်တာလည်းဟုတ်နေပြန်ရောတဲ့ဒါပြင်တဲ့အဝိဇ္ဇာပုံညာမိသင်္ခါရအာနိစာမိသင်္ခါရတို့အာတူတဲ့အကြောင်းမတူတဲ့အကြောင်းနေလည်းပဲထိုင်တဲ့သလိုဖြစ်နေပြန်ရောအကုန်လုံးသူရှေ့မှာပြောခဲ့ပြီးပြီနော်အဲ့ဒါအားလုံးစိတ်တော့အောင်ပြန်ပြီးခဏလေးဖတ်ခဲ့တဲ့ဆိုတော့လည်းမမှတ်မိတာ
Dilomio, a waisa so de akudo diaga, ponya biteng kara, aneza biteng kara so de, kudo diago pipo si de niyama, sakine a jau, masen kine a jau, dure a jau, madure a jau, duye, a soan nene, tade de lo, pini de dwe, tendo de lo, biolo, yara bore, aima jau niya nera mudu biakera, kuna padora aloa, a jau dea dwe jibe, pa jau, kudo ye a jau, chita le surago, masen kinario, Dura yo sanjina alo yan chichi bo ai ma pali lo byo de iti yan awisa vipaka wadena ekanta neta pala awisa a chou pe de ni ne soe long wa kaung de chou go ma pe ba bu de tabawa wadena sa ta wisa bi tamana ta pe tan bi de tabawa ni ne chi me soe le be ta wisa bi ye a pye shi ni bian yo de tamana ta pe tan bi iti tan punya bi tin khara di na yatha nurupan thana kaisa tabawa virodha Roda pisia wadina, rida, rida wadina sa pisia hodi di urida ba, ta taihe ma li kukubiare, kuna ga yo kere, sagadwi aloma, edi ba li, li jang li ku bada, bien bida tara, ma kong ne jang, ma kong ne ju, kong ne ju, blue bibio, tuwane du, jang dai sang bido, ju, bida ba be, bido, suti bridan di sati dona, dui wi yui. Think hard of my work, you look meeting and jown it. So, dear, breathe and deep. A yard remark, do we will think hard of my ponya be up on your be and is everything hard of looking and jown it. Emma, so dinner do we think hard of my work, you look meeting it. So dinner do we with a bogo, the alone of the boa, yoni, kadisa di. Sade, yard remark. Now, so, yona, yet, Jesse Jango, so deep, the look, old man's one, Mamma, you win it, a dog on the yop for. အတောက်ကောင်ဆိုတဲ့သရဝါရဲ့အချားခန္ဓာတစ်ခုတို့ပြောင်းရွှေ့သွားခြင်းဖြစ်တယ်လို့ဒီလိုမျိုးမှားရင်းစွာကျန်စားတယ်ဒါသုတိသေတာနဲ့ပတ်သက်ပြီးယူဆတယ်အခုဒီအဲ့ယူဆဘယ်လိုနည်းနဲ့မှရှင်းလို့မရဘူးသူတို့ယူဆဘယ်လိုလဲဆိုတော့ဘဝရောနေဂတိစတဲ့အရာမှာနောက်ဆုံးရောနေရဲ့ပျက်စီးသွားတဲ့သုတိကိုသူတို့ကသေတယ်လို့သတ်မှတ်ပြီးသေတယ်လို့သတ်မှတ်တာမဟုတ်ဘဲနဲ့အတ ပြောက်ွယ်သွားတယ်။ဒါကြောင့်ခုကသူကစပရိတ်လို့သူကခေါ်ခုဒီဘာသာရှာရင်တောင်းတယ်ဝိညာဉ်ပေါ့ဗျာပမာစကားဘာသာပြန်ဝိညာဉ်။ဒါမှမတူဘူးနော်။ဦးဇင်းတို့ပြောတယ်ဝိညာဉ်တယ်သူတို့ပြောတယ်ဝိညာဉ်မတူဘူးသူတို့ပြောတယ်ဝိညာဉ်ကအတ္တကောင်ပြောတာ။အဲ့အတ္တကောင်ကသရဝတကောင်ပြီးတကောင်ပြောင်းရွှေ့သွားတာ။အဲ့ဆိုဘာလဲဆိုတော့တတတဒိဋ္ဌိဖြစ်တာ။ဒါပေမဲ့အဲ့တတတဒိဋ္ဌိကသ
ဒီမှာဆာပြီးတဲ့စုတိမှာတွေ့ဝဲတဲ့အဲ့ဒီပုဂ္ဂိုလ်ကအဝိဇ္ဇာကဉာဏ်မြင်ကံပြုတ်လုပ်လိုက်တဲ့အတွက်မျက်မမြင်ဒုက္ခိတပုဂ္ဂိုလ်ကနမလမ်းမဟုတ်မသိပဲသွားသလိုပဲကုသိုလ်ပညာပိသင်္ခါရအပညာပိသင်္ခါရအာနေဇာပိသင်္ခါရကိုလုံးမပြန်ရောတဲ့ဘာပြောဆိုလဲဖလီဂျင်တရားနဲ့ပတ်သက်ပြီးတော့ တိတိကြာကြာနားမလဲတဲ့ပုဂ္ဂိုလ်တွေကကုသိုလ်အကုသိုလ်လုပ်တာပါပဲတဲ့တကယ်လို့သာဥစ္စာအတာမြဲတယ်လို့မယူဘဲနဲ့နောက်ထပ်ဘဝတစ်ခုဖြစ်နိုင်တယ်လို့ယူကြည့်လိုက်အဲ့မှာအပုံညာမိသင်္ခါရမှာလောဘဒေါသမောဟပါလာတယ်လောဘတတိပိုင်ပိဒါနဲ့အတူတကယ်ဒေါသတတိပိုင်ငရဲ မောဟတတိပိုင်ရင်ထရိစံပြီးတော့ကုသိုလ်တတိမှာဥစ္စလိုကာမကုသိုလ်တတိဆိုရင်လူနဲ့ရူပကုသိုလ်တတိဆိုရင်ဗြဟ္မာအရူပကုသိုလ်တတိဆိုရင်ဗြဟ္မာဒါမှအရူပဗြဟ္မာနဲ့ရူပဗြဟ္မာဒါဆိုအဲ့ဒါတွေဥစ္စလိုသဘာဝရာသဘောကြတဲ့အနေနဲ့တွေးမယ်ဆိုရင်တော့လူခြင်းစရာကောင်းတဲ့ဘဝတွေရှိနေတယ်ဒါဆိုအကုသိုလ်တော့မလုပ်ဘူးပေါ့ကုသိုလ်လုပ်တယ်ဒါမှမဟုတ်ဥစ္စလိုနောက်ထပ်ပြန်
ောက်ထပ်ချက်သေအောင်ပါပဲကုသလို့ရင်မပြတ်မလဲသေမှာပဲလေဒါဆိုစုတိကရက်သွားဆိုမရက်ဘူးစုတိကတော့မှမရက်ဘူးစုတိပြီးရင်ပါလာမလဲပင်းသေးလောင်းပါပဲဘာဖြစ်လို့လဲသတိချင်နေလို့အဲ့ဒါကိုကမြင်ထားမှာဒါဆိုရင်လူတယောက်စုတိသေသွားတယ်လို့ပြောတာဒီဘဝရက်တက်သွားတာကိုပြောတာနောက်ထပ်ဘဝရက်တက်လို့သူပြောတာမဟုတ်ဘူးဒါဆိုရင်အဲ့စုတိမှာဘာထက်တာလဲရှေ့ကိုပြန်ကြည့်ရတယ်
Sudika jubi dah mampu. Sudika jabi dah. Ai sudika jubi buat si mama si dah zoh si. Ai zoh ha, kan? Kamani me, kadi ni me, emak bawa jauh ni kadi tu biar hari. Ada ni gua ambil lor. Ai ambil dah. Sudika kenal jabi dah. Tadi ka jangan lupa dia. Bawa biar mulai. Ada jauh kili dah si, bawa si dah. Kili dah mesin bawa. Mesiru. Dan suci ni pada bi tanya si dia pogo juga. Kudo, aku do, lau dah boleh. Tanya lau mak ini pogo warok si ni, mesti jenop. Ayuh loh, suci tibi bala, falam. Bila ni lama, eh di bawah ni lama dua kali ni, lau tak bawa ni tibi. Di dia kusoh yang belum le. Kalau suci u nan le, mak bawa kalau aw juzara. Suci u nan le sini falam le. Kudo. Aku tu, log dah lah. Beda dengan untuk tengah rasa malam log dah lebih lah. Tapi mama log bu. Bila berita ni naik dua dua dua. Berita ni naik pada bila kau ngau nama lelu tengah rasa malam bu log dah. Berita ni mah dua dua dek bogo hari. Bawa Johnny geti dua mah permasalahan pide Johnny tensha pide baju. Sadi go hotai manzwa mama juga ni. Ada sudah terawali kau naik pide bola hari. Ada sura itu ada, kan ada. Atau itu cukup sila ada lo. Di lomiu, mayun zwa, jansar ada. Tegaga zadi sila. Zadi kadu, yuyu lebih orang no zadi kadu. Apa zadi leh si de? Dewa kedi leh si de. Atau dua zadi go kedi lu dua tau ne. Apa ayah kedi si de? Apa kedi ma? Tresna kedi si de. Pien, bida kedi si de. Niriya kedi si de. Atau nale ada. Ari zadi sila lo, mana yuwe ne? Tu ada sudah akan naik people lah lalu user. Di lomiu mama yang user media tu ada. Berita ni mana tu ada pogohar. Awak zaga nyengkeh ang lola dia tu. Memang ni dokita dia mana mana mama di be. Tua media lalu ada kudo aku do. Tu itu lobi do gua go piada nama ada. Tu aji usen lo kudo ibu papi mati na. Papi mana? Mati bu piada na. Tak berita ni guna lagi, pihak sih mesti dapat. Pak, tiga orang orang sambil tu pihak mana? Aku zadi ya tiga orang, mungkin orang zadi zadi ya, lusa zadi ya tiga orang mana? Nampak lusa zadi pihak apa? Mesti jauh ni. Asal berita ni ni pada video, tuh video pokok dia tidak kudo yo aku doa lakukan. Tapi me tidak pokok apa? Awak zat nama mumba kena dok lakukan lakukan. Tapi apa? Tapi Tengah atau malam log dah suara, leon log dah biar lah. Bapak lu leon log dah ni soalnya. Pintan ini pada bi tu teke nama lelu, lulu nenek bima bima bapa bibit lima beli. Pajak dirasa. Pintan ini silo diram. Oh, tapi nama le suara nama le guli. Biro. Tandra naik tuh ibu ibu. Tengah atau malam biro micin. Tandra naik tuh ibu dah pogo hari. Kanda ada nak jasa dek. Jangan tu ye, sembilan pilihan ni dek sendang gu. Tandra lu, kau lu, kau tak mazwa menjuga ni. Tandra suatu cakap mau, karena ada nak jadi sesepian ni jago. Tandra lu kau lah. Ayah mah, mana mesti ni? Terbaru lu kau lah. Ada gang di, mahu buat macam lu buat apa yang lain. Pada berumur ni lu jual ni. Tiba di bawah, biar mana dua bang ni. Kau ni dua bang ni tina. Acha buat aku mah, ibu aku yang sudah jinpi. Acha buat di lumi yang mana belu. Mama yang user, ini mah tandra ayat dia berbual mibul eh, sih sedet tau. Tandra soal bahaya orang leh. Kanda ada nak dia soal, jauh nanti, esemnya dia pihpon ni dia esen entah go tandra. Mungkin lo witi mungkin mending pura malah, jauh tandra ayat, nandra ayat, nandra leh dah siapa malah. Rata sekarang mewali, jadi bayi leh ni dulu. Umaja roh juga, nadi tu roh wia. Mereka sini dulu setuara, arah tentera. Tapi luriya itu lumiu, kan ada nada jad sedelo macam bu, akang lah ji. Tanya lude, lupa diwara bola. Lude lupa ni, kui deu, lupa pi dau bo, kui itu nawa le. Terusan yang nyai di, tu lupa kui mesir dau bo. Dah lule jare, lude piu le, wara tu kube. Tu lupa lupa macam bo, macam deji bala, lupa pi bu. Lu di luki wara dia ni lah, tanpa ramu nyombu, kan ada anak cakap nyombu. Eh lu mih mama mih cian sara bogo dia juga, nyamih kan ada dua, balum ni tu, kudu lelup deh, aku lelup deh. Eh lu di luki wara, user bogo, aku tu tetelup deh lu, macam ni aja, kudu le, lelup dah, dah macam dia jarang macam ni le.
တန်တရာဆိုတဲ့တိုင်းလဲထွက်သွားတာဒီအဝိဇ္ဇာပိစယသင်္ခါရသင်တာကဥစဉ်တော့ကတန်တရာလွတ်အောင်သင်နေတာတန်တရာလဲအောင်သင်တာမဟုတ်ဘူးဒါပေမဲ့လဲကြောင်းလည်းသူပြောပြီးတယ်လွတ်ကြောင်းကိုလည်းနားလဲဒါပေမဲ့အခုထိလွတ်ကြောင်းပြောတာဆိုတော့မပြောဘူးလေအဝိဇ္ဇာပါကြီးတော့လဲတိုင်းပြောတာကြီးကိုလဲတာပြောရင်လွတ်တာနားလဲဒါကြောင့်ဝိဇ္ဇာသူပြောနေမှာမဟုတ်ဘူးအဝိဇ္ဇာသူပြောမှာပဲအဖြူသိရင်အမဲသိအမဲသိရင်အဖြူသိအခုသိပြီလေဥစဉ်တို့ပရိသတ်တွေသုတိသန္တရာနဲ့ပတ်သက်ပြီးတော့ယုံမှတွေ့မှုရှိတဲ့အတွက်သိပြီနော်ဘောဆိုရှိလို့လားကွာအဲ့လိုပြောချင်တာပဲအဲ့ဒါဆိုရင်တော့ပြောစရာသိကောင်းတယ်ဗျကိုကလွတ်လပ်မှုလွန်မြောက်မှုကိုသာမတွေ့ဘူးဆိုရင်ဗျအဲ့လိုမျိုးယူနော်ဘောမရှိဘူးလို့ယူသိကောင်းတယ်ဗျဥစဉ်တွေ့ကြည့်တယ်နော်ဘောမရှိဘူးလို့ယူဟာတော်တော်ဟန်ချတယ်ဗျဒီဘောမှာလှုပ်ချင်တာမလှုပ်လက်ဘာဆိုနော်ဘောကဘာမှမရှိတာဟုတ်အဲ့နော်ဘောရှိတယ်လို့ယူစားလိုက်တာဘာဖြစ်သွားလှုပ်ချင်တာလှုပ်လို့မရတော့ဘူးဒါကို control လုပ်တာပဲဘုရားဝါဒသိမှန်တယ်ဘာလို့ဆိုတော့လူဟာလူဆိုတဲ့ကောင်မဟုတ်ဘူး criminal မဟုတ်ဘူး criminal ဆိုတာဒီလူ society အနေနဲ့ထုတ်ပြတဲ့လူမျိုးလူလောက်ကောင်လည်းရှိတယ်လေလူဆိုတဲ့လုပ်တဲ့ပုံကိုဆိုရင်ဥစဉ်တော့က criminal လို့သူကသုံးတာဟုတ်အဲ့လိုလူ society မှာထားလို့မရဘူးဒီတိုင်းပဲဘဝ society မှာထားလို့မရတဲ့လူဆိုတဲ့ကိုလုပ်တဲ့ပုံကိုတွေကိုထုတ်ပြတာပဲအခုဆိုပါစို့နိဗ္ဗာန်ဆိုတဲ့ society မှာထားဖို့ဆိုရင်ဘဝနဲ့ပတ်သက်ပြီးလွတ်ချင်တဲ့စိတ်ရှိတဲ့သရဝတ္ထီသွားလို့ရတဲ့အခြေအနေပဲရှိတာအဲ့ဆိုဘာရှိရမလဲဆိုရင်သုတိနဲ့ပတ်သက်ပြီးတော့ယုံကြည်ပြီးတော့နောက်ထပ်မသေးစေရဘူးမသေးတော့ဘာဖြစ်လဲနောက်ထပ်မနေတော့ဘူးပေါ့မနေတော့ဘာဖြစ်လဲသန္တရာခန္ဓာအနာဓာတ်မရှိတော့ဘူးတူတူပဲအဲ့ပုံစံတော့သန္တရာလေတာရဲ့သန္တရာပြတ်တာရဲ့ကကိုယ့်ရဲ့အသိပုံမှာမူတည်ပြီးတော့ဒါနာသီလဘာဝနာလုပ်တဲ့အခါတိုင်းမှာပုံညာဘိသင်္ခါရကိုအဝိဇ္ဇာကလွှမ်းမိုးနေတယ်လို့သိလိုက်တာနဲ့တပြိုင်နက်အဲ့အဝိဇ္ဇာသီအာရမဏုပနေသိယအဲ့ဒီအာယုံကိုအကြောင်းပြုပြီးတော့လွတ်ကြောင်းဖြစ်သွားနိုင်တယ်ခရဝေယအဲ့ဘာညာဆိုတမတနာညာဥစ္စာဘာမှမဆုံးပြောခဲ့တယ်မှာပါမှလားအဲ့အဝိဇ္ဇာကထင်မသေးနဲ့အထင်မကြီးနဲ့အထင်ကြီးရင်ဒုက္ခရောက်တတ်တယ်လို့အထင်သေးနဲ့ဒုက္ခကြီးတတ်တယ်။အဲဒါကြောင့်မို့အထင်နဲ့မသိနဲ့အထင်နဲ့မကြီးနဲ့သူ့ကိုသိပေးနေအဝိဇ္ဇာရှိနေသေးတယ်၍ဘဝဆိုတာရှိနေမယ်ဆိုတာသိတဲ့ပုဂ္ဂိုလ်တရားဒါနလုပ်တဲ့ခံမှာအဝိဇ္ဇာကိုအာရုံလိုက်။ဒီအဝိဇ္ဇာရှိနေသေးတယ်၍သင်္ခါရရှိမှာ။ဒါဆိုရင်ငါကသိနေမှရမှာ။အဲငါဆိုတဲ့စကားလုံးတော့ဒီမှာထပ်လာနိုင်မယ်။ငါသိတာမဟုတ်တကယ်သင်္ခါရသဘောတရားအတိတယ်လို့မှန်ရတယ်။ငါအတိတယ်လို့မှတ်ရင်ဒေတိပြန်လာတယ်ဗျ။အော့စရာကောင်းတဲ့ချက်ပဲ။ဒါကြောင့်မို့ငါအတိရမယ်လို့ဥစဉ်တော့စကားတည်းနဲ့ပြောတာပါ။ကိုကနေတော့တီးလိုက်တီးလိုက်တော့အော်ငါလုပ်တဲ့ကုသိုလ်တစ်ခုဟာအဝိဇ္ဇာလွှမ်းမိုးတဲ့ဆိုရင်သင်္ခါရဖြစ်ရင်ဝိညာဉ်ပေါ်ပြီးတော့ပရိသတ်နေလာမယ်။ပရိသတ်နေလာရင်သုတိလာမယ်။အဲ့ပရိသတ်နေနဲ့သုတိကိုချိန်ပြတာကခန္ဓာအာရဏဓာတ်တွေပဲဆိုတာတီးသွားမယ်ဆိုရင်ဝိဇ္ဇာဥစီပြီးလုပ်လိုက်တဲ့ကုသိုလ်တစ်ခုဖြစ်သွားပါလိမ့်မယ်။ဒါကြောင့်မို့တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့နေစဉ်ရှင်သန်တဲ့ကာလမှာဒါနာသီလဘာဝနာများကိုလုပ်တိုင်းလုပ်တိုင်းအဝိဇ္ဇာတွေလွှမ်းမိုးနေတယ်ဆိုတာကိုအာယုနဲ့တစ်ချက်ပြုပြီးတော့ဝိဇ္ဇာဖြစ်အောင်ကြိုးစားအားထုတ်မဲ့ဆိုရင်ဝိဇ္ဇာကြောင့်သင်္ခါရမဖြစ်ပဲနဲ့သင်္ခါရတွေရပ်ပြီးတော့ပြိတ္တန်တွေသုတိတွေတန္တရာတွေရပ်ပြီးတော့မအိုရမနာရမတည့်ရဖြစ်တဲ့နိဗ္ဗာန်ကိုရောက်ကြပါလိမ့်မယ်ကျောင်းလည်းပဲကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း